on that too. No good but though. Jarabeo Dwa. Yoshu Massa. Yoshu Massa, a kanji nga and a chalk to Aviva. Egu to be my trotter, sit to ye upon the Tara Piai, Zagara, Namata, and Navy. Mate Mapiawi town, Idrila, Yodarudi, and the Lise Palo, Donai Lele, Yaja E. Tara Piadi, Napimi, who Bobido at Jinsu Romu Dopi. No name. Yai, see the people told to Rodi, Mammy Yajahu, Jinsu Romu E. Pide Kama. ဒီမှာပါတွေ့ရလဲဆိုတော့အေဂူတူကထွက်လာတဲ့စစ်သူရဲတွေအားလုံးကဖျားစကားနားမထောင်လို့တဲ့တတော်တွေမသိမချင်းခန္ဓာရတော်တဲ့အောင်40လုံးလုံးဖြစ်အခန္ဓာရတော်တွေမှာနှစ်၄ကြာတဲ့အကြောင်းရင်းကတစ်ခုပဲရှိတယ်အဲ့ဒါကအေဂူတူကထွက်လာတဲ့စစ်သားတွေမသိသေးလို့အေဂူတူကထွက်လာတဲ့ဣတရီလာစစ်သူရဲတွေမသိသေးတဲ့အတွက်တော်တွေမှာသူတို့ဖျားကပတ်ခိုင်းတယ်ခါလန်ဒီ ဒီစတားတွေနဲ့တိုက်လို့မရခါလန်ဒီကိုတင်းဖို့အတွက်စတားနောက်ထပ်စီဇန်တစ်ခုနောက်ထပ်ကာလတစ်ခုကိုဝင်ဖို့အတွက်အရင်စတားနဲ့မရဘူးတဲ့ဖခင်ဂျန်နရေရှင်းတစ်ခုကိုပြင်ဆင်တယ်အဲ့ဒီဂျန်နရေရှင်းတွေကဘယ်သူတွေလဲဆိုတော့ကျွန်တော်နဲ့အတူတူတရားဟောရာကျမ်းတရားဟောရာကျမ်းသူ့ရဲ့အရှိလေးမှာပဲရှိပါတယ်တရားဟောရာကျမ်းအခန်းကြီး ဘလောက်ကိုဖတ်မယ်ဆိုအခန်းကြီး1အငယ်39ကိုဖတ်ရရန်သူရာဖြစ်မိဟုသင်တို့ဆိုသောသူငယ်များထိုကကောင်းမကောင်းကိုပိုင်းခြားမသိနိုင်သေးသောသားသမီးတို့သည်ထိုပြည်ကိုဝင်စားရွေးတိုင်းသိယူကြလိမ့်မည် တင်းတော့မူကလက်အေရုံပြည်လဲလမ်းကြီးတိုးတို့ခီးသွားကြအောင်လို့မိန်တော်မူဤခါနန်ပြည်ကိုဝင်သိမ်းတဲ့လူတွေကတော့တင်းတို့ရန်သူတွေလူယူရာဖြစ်မယ်ဒီခြာတိတ်လေးတွေဒီလူလေးတွေဒါတွေဘာမှမတည်တည့်ရသည်ဘူးဆိုတဲ့ဒီကောင်းမကောင်းအောင်ပိုင်းခြားယူမသိနိုင်သေးသောဒီသူငယ်တွေကအသက်ကြီးလာကြလိမ့်မယ် generation နှစ်ခုရှိတယ်။generation တစ်ခုကအဲဂူတူကထွက်လာတဲ့generation။နောက်တဲ့generation မျိုးဆက်တစ်ခုကတော့တိုးရင်းမှာခန္ဓာရတိုးရင်းမှာမွေးတဲ့generation။အဲဂူတူမှာမွေးတဲ့generation ကသူကနှိမ့်တိုင်းမြားခဲ့တာကကြုံခံနေဘဝ။ကိုယ့်ကိုယ်ကိုအစ်စ်နိုင်နဲ့ငါတို့မလုပ်နိုင်ဘူး။ ငါတို့ကမှာမီရီကယ်ဆိုတာမရှိဘူးငါတို့ကမှာကြွယ်ဝတယ်ဆိုတာမရှိဘူးငါတို့ကမှာခေါင်းမဖြစ်ပဲအမိပဲဖြစ်ရတယ်စိတ်ကြကြရတယ်စိတ်ဆင်းရဲတယ်ဖာရောဘီရဲ့နှိမ့်ဆက်ခြင်းကိုခံရတယ်ဒီဂျန်နရေရှင်းကထွက်လာခြင်းတယ်တို့နေစဉ်နဲ့အမျှကြုံခဲ့တဲ့ experience ကအနှိမ့်ဆုံးအဆင့်တယ်။အဲတော်တွေမှာမွေးလာတယ်သူတို့ရဲ့ဒီအဲဂူတူကထွက်လာတဲ့စစ်သားတွေဒီစစ်သူရဲတွေအဲဂူတူကထွက်လာတဲ့ generation တွေမွေးလာတဲ့ကလေးတွေကဘယ်မှာမွေးလဲဆိုတော့တော်တွေမှာမွေးတာခန္ဓာရတော်တွေမှာအဲဂန္ဓာရတော်တွေမှာနှစ်ပေါင်း40အတော်တွင်မှာမွေးတဲ့ကလေးတွေကဘယ်လိုဝင်ရမလဲဆိုတော့ခါနန်ပြည်ဝင်ရမယ်တဲ့ဖျားသခင်ဒီနောက်ဆုံးသောကာလမှာဒီ rapture ဖျားသခင်နဲ့လက်တွဲမဲ့မျိုးဆက်တစ်ဖွဲ့ရှိတယ်။အဲ့ဒီမျိုးဆက်ကဓမ္မဟောင်းနဲ့နှိုင်းရှင်ကြီးအဲ့ဒါဂန္ဓာယတော်ထဲမှာမွေးလာတဲ့မျိုးဆက်တွေနဲ့ဖျားအလုပ်လုပ်ပါ။ဂန္ဓာယတော်ထဲမှာမွေးတဲ့မျိုးဆက်တွေကဘလို့တွေလဲဆိုတော့သူတို့မွေးလာတာနဲ့ပင်လယ်နဲ့ချမ်းကွဲတာတွေ့လိုက်ရတယ်။ပြောလို့မရဘူးလေ။ပင်လယ်နဲ့ချမ်းကွဲ ကြည့်ကြပြောလို့မရအဲ့ပင်လယ်နေနှစ်ချမ်းကွဲနေတဲ့ချိန်မွေးလိုက်ပါကလေးကိုအဲ့ဒီကလေးလေးကဦးဝဲလို့ထွက်လိုက်တာနဲ့ပင်လယ်နေနှစ်ချမ်းကွဲတာမြင်လိုက်ရတယ်။သူကဦးဝဲသူ့အမေကတော့ငါတို့အဲကူတူမှာပြန်သေးပြရစေငါတို့အဲကူတူမှာစိတ်ဆင်းရဲပြရစေအဲကူတူမှာပဲကြုံခံပြရစေလို့သူ့အမေကငိုနေတဲ့အချိန်မှာကလေးကမွေးလာတော့ဘာငိုလဲဆိုတော့
อุ๊ยอุ๊ยอ่อนเนี่ยจะมาบ่าวเมียนมิงโหเลยสรอกเปลี่ยนเลยนี่จริงณชั้นกวยว่าเราตุ้ยโหเลยไอ้กูดูสตาร์ดิโกเปลี่ยนเลยนี่ออกมาเปี่ยวไปไล่ดาวเมียนไล่หาดิกะลีเนี่ยไอ้กะลีเนี่ยโหบะแกนเลยหยอกก็ตุ้ยอเมริกามาระอะยักกูหยอกดอเหยตอกดอเหยอ่ะค้าเลยพี่งาเรากูดีเนี่ยคอลาเดียล่ะคอมพลีนเต็ดแต่แม้หมอสีก็ติไกตะไกกูไอ้เหยเดียวฉะไล่ได้ฉิง แต่แม้หมอสีก็ติไกตะไกกูไอ้เหยเดียวฉะไล่ได้ฉิงไอ้เหยอ่ะฉู่ว่ะกะลีเลียเปลี่ยนตอกดอฮวางาโรพยาธิคินอ่ะเยโอชูซีได้พะยาฮวางาโรพยาเปลี่ยนละจังกวยได้พะยาเยโอชูซีได้พะยาหมอสีอ่ะจอกกูย้ายไปไล่ได้อะเพยอ่ะเยถั่วละงาโรพยาก็จอกเทยอ่ะเยถั่วสีได้พะยาจิเอกูดุมามวยเนี่ยตรุมีบะฤเนี่ย ตอนนี้มาหมวยเนี่ยดีเจเนอเรชั่นเนี่ยเอ็กซ์พีเรียนมาดูเอกูดูว่าเอ็กซ์พีเรียนกะงารู้ว่าจนนี่งารู้เอกูดูมาตีไปยาสิถ้าแม้ตอนนี้มาหมวยเนี่ยกะลีดิกะมิราเคิลเจเนอเรชั่นหมวยบีเมลงนะลงป่วนน่ะเลยหนีไดตุ้ยอ่ะมิราเคิลเอ็กซ์พีเรียนอ่ะมิราเคิลมิราเคิลตะนิดปีตะนิดจีลาเลยหนิดไดมิราเคิลซ้าเสียไม่ใช่ พยาธิเนี่ยโมก้าวเนี่ยพ่นพี่တော့ก้าวเนี่ยเนี่ยโมดิอยู่อ่ะฉะโมอยู่อะไรเฉยๆตรุอเมริกาทีดิปี้อยู่เลยดิกะลีดิอ่ะจะชิ้นน้องนี่ปี้อยู่อ่ะบาบรู้ซอโมอยู่อะไรมาตรุไม่เป็นจ่าล่ะกะลีดิจ้ะรอชิ้นน้องอยู่อเมริกาทีอยู่ไอ้มาแลงเกวจก็ไม่รู้เฮ้โมอยู่ไปซอยนะพ่อยะตะพ่อยะทีอยู่เลยตะพ่อยะชิ้นน้องอยู่อ่ะเฮลลูยาฮาเลลูยามิราเคิล generation เอกูดูว่าเจเนอเรชั่นนี่เตลาดาดิอ่ะไม่ดูยาไอ้กลีดิก็ก้องเนี่ยมุกจ่าลาบิไอ้จ่าเนี่ยมุกกูนิดไตนิดไตนิดไตมาตรุซ้าแก่ยาพยาศีก้องเนี่ยงารู้พยาอนัยอยู่งารู้อนัยไปอามลัสสิตาดิงารู้อนัยยาสิดีเจเนอเรชั่นกูบาลุจินวะรอขอเลยสรอกมิราเคิลเจเนอเรชั่นโนขอ เนี่ยพี่อ่ะนาวซ้อมซีซั่นมาตูอลุลุขึ้นน่ะดีเจเนอเรชั่นนี่แหละตูอ่ะอลุลุขึ้นอารมณ์แม้ဝင်ခံကြည့်ရအောင် miracle generation hallelujah နမိတ်လက္ခဏာမျိုးဆက်နာမျိုးဆက်နမိတ်လက္ခဏာဘာလို့လို့လဲမောရှေကိုဘုရားသခင်ကနမတ်တနမိတ်လက္ခဏာဘာလို့လို့လဲမောရှေကိုဘုရားကအေဂုတုပြီကနေပြီးတော့ဣသရေလလူတွေကိုကယ်ထုတ်ဖို့တဲ့ဘုရားသခင်ကစကလုံးတွေမတင်ပေးလိုက် မောရှိငါတေချာမာရစကားကြီးမှတ်ထားတော့တေချာချကြီးတော့မမေ့နဲ့တော့အဲ့တိုင်းပြောတော့အဲ့တိုင်းပြောလို့ပေးမှာတော့အဲ့တိုင်းတေချာပြောတော့အဲ့တိုင်းပြောရင်လွတ်မယ်တော့ဖာရောဘုရားအဲ့တိုင်းသွားရှင်းပြလို့စေတနာကောင်းတဲ့သူမဟုတ်ဘူးမောရှိလှန်ပုံညည်ကြီးကိုပစ်ချလိုက်ငွေဖြစ်လိမ့်မယ်အဲ့ငွေကိုပြန်ကောက်တိုင်လိုက်လှန်ဖြစ်လိမ့်မယ်မောရှိစကလုံးနေတဲ့ဖာရောရှိကိုသွားလို့မရဘူးဖာရောကအဲဂုတုမှာရှိ
ကျွန်တော်တို့ကစကလုံးတွေနဲ့တွားပြီးတော့စာတန်ကိုငါကိုရှိတ်လို့လို့မရဘူးမီရီကယ်စ်နဲ့တွားပါမယ်ဒါကြောင့်မီရီကယ်စ်ဂျန်နရေရှင်တွေလိုအပ်နေတယ်မီရီကယ်စ်ဂျန်နရေရှင်တွေလိုအပ်နေတယ်မမိတ်လက္ခဏာမျိုးဆက်တွေလိုအပ်နေတယ်ကြောင့်မောရှေကတကိုးပြပြီးကဲထုတ်ပါဘူး is really ကိုအီဂျစ်ကတရားကဂီတောင်ကိုဘယ်လိုပြောလဲတရားသူကြီးမတ်စာအခန်းကြီး 6 ယောရှုမတ်စာရဲ့အနောက်ကရက်မှာပဲဖြစ်ပါတယ်အခန်းကြီး 6 အခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ် 14 မှာဘုရားပြောလဲထာဝရဘုရားသည်သူ့ကိုကြည့်ရှု၍ Yaku tin yado the gogo, a me beauty at Wallo. Yaku tin yado the gogo, a me beauty at Wallo. Then he idrilla, a miogo, medium, luro lama, canoe me, tingo na say kindly, maholo, who may no movie. Mila kine, idrilla in yorego, medium, lulegani came, eh? Alule. Yaku tin yado to go a me beauty dwam. Paletwam, a power netwam. Miracle man, he looked at him. Miracle's woman, he looked at him. Miracle generation gabe.
စာရန်လက်အောက်မှာရှိတဲ့လူတွေကိုကယ်ထုတ်နေတယ် Miracle Generation ရှန်ဆောင်ကိုဘုရားကဣတရေလလူမျိုးတွေကို Philistine လူတွေရဲ့လက်ကနေကယ်ဖို့အတွက်တတိယတယောက်ကတော့ရှန်ဆောင်ဣတရီလာလူတွေကို ဖီလတိ လူတွေရဲ့လက်ကနေကယ်ဖို့ ရှန်စုံကိုဘုရားကဘာပေးလဲဆိုတော့တကိုးပေးတယ်အဲ့တကိုးအမိပြုပြီးဣတရီလာလူတွေကို ဖီလတိ လူတွေရဲ့လက်ကနေကယ်ရမယ်ကြောက်ဘုရားသခင်ကသူ့လူတွေကိုတကိုးနဲ့သွားစီခြင်းတယ်သူရဲ့လူတွေကိုစကလုံးနေနဲ့မသွားစေချင်ဘူးတကိုးနဲ့သွားစေချင်တယ်။စကားနဲ့မသွားစေချင်ဘူးတကိုးနဲ့သွားစေချင်တယ်။ဖယားသခင်နိုင်ငံတော်ဒီစကား၌မတီဒါကျက်စာတေချာရှင်းသားတယ်။ဖယားနိုင်ငံတော်ကစကားမှမတီဘူး power မှတီတယ်တကိုးမှပဲတီတယ်။ဒါကြောင့်သူ့လူတွေကိုကယ်ထုတ်ဖို့အတွက်တကိုးကလိုလိုတယ်။မာနဲ့ညင်းစေအမှုတွေကိုပယ်ဖြတ်ဖို့အတွက်တကိုးကလိုကိုလိုတယ်။ hallelujah hallelujah အဲ့တကိုးကလိုလိုတယ်။အဲ့တော့ရှန်စုံကဓမ္မတရားသူကြီးမဆာအခန်းကြီး14မှာအလုံးအတူတူကြည့်ရအောင်တရားသူကြီးမဆာအခန်းကြီး14အခန်းငယ်6ပါထိုကရှန်စုံလက်လိုက်တစုံတစ်ခုမြမပါတော့လဲဘာပါလဲရှန်စုံမှာဘာမှမပါဘူးတစုံတစ်ခုမြမပါတော့လဲသာဝရဘုရားဤဝိညာဉ်တော်သည်သူ့အပေါ်မှာတက်ရောက်သည်ဖြင့်သူသည်စိတ်တငယ်ကိုဆွဲဖြတ်တကယ်သို့ထိုရှင်တိတ်ကိုဆွဲဖြတ်၏တို့ရပင်မိမိပြုတော်အမှုကိုမိဘတို့အားမကြားမပြောဘဲနေ၏ရှန်စုံကလက်ထဲမှာတစ်ခုမှမပါဘူးဒါပေမဲ့တန်ရှင်းသောဝိညာဉ်တော်သူ့အပေါ်ဆင်းသက်တဲ့စိတ်တငယ်တစ်ကောင်ကိုဆွဲဖြတ်တဲ့ကဲသူချင်းသိတဲ့ကောင်ကိုတပ်လိုက်တယ်တန်ရှင်းသောဝိညာဉ်တော်ကချင်းသိနဲ့တွေ့တဲ့အချိန်တော့ဆင်းတယ်ဖခင်အတင်ကိုဒီ miracles ကလေ miracles ဆိုတာကလေအရန်ဝိညာဉ်ရေးရအလုပ်တွေလုံးမလိုတာမဟုတ် miracles ဆိုတာကနေ့စဉ် daily lifestyle မှာလို့တာကြည် anointing ကဘယ်အချိန်မှာဆင်းတာလဲရှန်စုံအမှုတော်ဆောင်တဲ့အချိန်မှာလားရှန်စုံ Israel တွေကိုကယ်တဲ့အချိန်လားမဟုတ်ဘူးရှန်စုံ Israel တွေကိုကယ်တဲ့အချိန်မှာပဲ power လို့တာမဟုတ်ရှန်စုံရဲ့နေ့စဉ် daily lifestyle မှာလမ်းမှာရှင်သိမ့်နဲ့တွေ့တာတန်ရှင်သောဝိညာဉ်တော်ဆင်းသက်တယ်ဝါ hallelujah တန်ရှင်သောဝိညာဉ်တော်ရှင်သိမ့်နဲ့တွေ့တာတော့ဆင်းသက်ပြီလေဟဲ့ကျွန်တော်ဒီ miracles miracles miracle လို့ပြောတိုင်းမှာpower power power လို့ပြောတိုင်းမှာကျွန်တော်ကလေဘယ်တော့မှဘောင်မခတ်ဘူးအဲ့ဒီ power အဲ့ဒီ miracles ကိုကျွန်တော်ကဘောင်မခတ်ဘူးဘာလို့လဲဆိုတော့ miracles ဆိုတော့ကျွန်တော်ရဲ့ lifestyle ပဲနေ့စဉ်ရှင်တဲ့အတက်တာတလျှောက်မှာကျွန်တော်တို့ကအသုံးပြုလို့ရတယ်ရှန်စုံကို Israel Israel လူတွေအတွက်စစ်တိုင်းမှာဝိညာဉ်တော်ဆင်းသက်တာမဟုတ်ဘူးရှန်စုံပေါ့ရှင်သိမ့်နဲ့တွေ့တာတော့ဆင်းသက်တယ် Israel တွေကိုရှင်သိမ့်လက်ကကယ်မှာရှင်သိမ့်နဲ့တိုက်ဖို့ဝိညာဉ်တော်ဆင်းသက်တာမဟုတ်ဘူးရှန်စုံသူ့ဘာသူလမ်းသွားတာလမ်းမှာချင်းသိနဲ့တွေ့တယ်ဝိညာဉ်တော်ဆင်းသက်ပြီးတယ်တင်းတက်တာနေတိုင်းအတက်တာစီးပွားရေးလုပ်နေတဲ့တက်တာဝိညာဉ်တော်သွန်လောင်းခြင်းတယ်ဟာလေလုယာအလုတ်သွားရင်းနဲ့ဝိညာဉ်တော်ဆင်းသက်ခြင်းတယ်ကားစီးနေရင်းနဲ့ဝိညာဉ်တော်ဆင်းသက်ခြင်းတယ်ပြက်တနာတွေတွေ့တဲ့အချိန်မှာလည်းဝိညာဉ်တော်ဆင်းသက်ခြင်းတယ်ဝိညာဉ်တော်ကို limit လောက်မလို့ဝိညာဉ်တော်ကျွန်တော်ဘဝမှာနေတိုင်းဆင်းသက်ပါအချိန်တိုင်းအလုပ်လုပ်ပါကျွန်တော်ဘဝရဲ့နေရဲ့ဆင်းတိုင်းရှင်တန်တဲ့ဘဝမှာဝိညာဉ်တော်ကိုလိုအပ်တယ်အာမင်ဒီဝိညာဉ်တော်ကရှင်သိနဲ့တွေ့တာတော့ဆင်းသက်ပြီ။ခွေးနဲ့တွေ့လည်းဆင်းသက်ပါပဲ။ဘာတိစ္ဆာနဲ့တွေ့လည်းသူဆင်းသက်ပါပဲ။တချို့ကဝိညာဉ်တော်ကရှင်သိနဲ့တွေ့ရင်မဆင်းသက်ဘူး။ဝိညာဉ်တော်ကအဲ့လိုခပ်ပေါ်ပေါ်အလုပ်တွေမလုပ်ဘူး။တချို့ကထင်တာ။ဝိညာဉ်တော်ကခပ်ပေါ်ပေါ်လုပ်တာမဟုတ်ဘူး။တန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်တကိုးဆိုတာကျွန်တော်တို့ရဲ့နေ့စဉ် lifestyle မှာထင်ရှားသောအရာတစ်ခုဖြစ်တယ်။ဖခင်ကခြွေတာပြီးတော့ဝိညာဉ်တော်ကိုခိုင်းကြတဲ့ကတန်ရှင်းသောဝိညာဉ်တော်ရဲ့တကိုးနဲ့ပတ်သက်ပြီးတော့ဟိုမှာမလို့ရဒီဟာမလို့ရမပြောထားဘူးယေရှုကသင်္ဘောတဖန်းမင်ကိုအမြစ်ကတွေးချောက်စီဆို၆တာပဲသင်္ဘောတဖန်းမင်အတိမတိတာအတိလေးပါလေးတီးဖို့အတွက်ရေလောင်းပေးမှမရှိဘူးရေအတိလေးပါလေးတီးဖို့ကောင်းကြီးပေးမှမရှိဘူးကျွန်တော်သာဆိုရင်တော့သင်္ဘောတဖန်းမင်အတိမတိလို့ရတော့အေးယေရှုနာမနဲ့အတိတီးစီကျွန်တော်ပြောရင်ပြောပါလေ तू ကအတိတီးစီမပြောဘူးအမြစ်ကတွေးချောက်စီဆိုတော့နည်းနည်းတော့ကိုယ့်လိုကံလည်းဖြစ်လာယေရှုကဒါပေမဲ့ယေရှုပြောတာဖြစ်လာဖြစ်တယ် hallelujah supernatural ဖြစ်တာပဲ miracles ကဖြစ်တာပဲအာမင် miracle တော်ပြီးပေါင်ခတ်မောင်ကြီးစိတ်ခဲတော့ယုံကြည်ခြင်းရှိရင်ထောတောင်းတော့နေရာမှာရွှေ့တော့ပြင်လည်လိုက်ကြရင်ဖြစ်မယ်ဟာယေရှုပြောတဲ့စကားတွေဟာလုံးဝပေါင်းတွေကိုကြော်သွားပြီ
ဖာရီရှဲတွေလက်ခံနိုင်တဲ့ဘောင်းလေးကိုကြော်ကုန်ပြီဒီနေ့မကြခင်ဒီထဲမှာပါဝင်တဲ့ညီကောင်မောင်နှမတွေလုတ်တော့မဲ့နမိတ်လက္ခဏာတွေကလူတွေလက်ခံနိုင်တဲ့ဘောင်းလေးကိုကြော်လွန်တော့လူတွေလက်ခံနိုင်တဲ့ဘောင်းလေးကိုကြော်သွားတော့မှာလူတွေလက်ခံနိုင်မှာမဟုတ်ဘူးဟာလေလုယာဒါကြောင့်ကျွန်တော်ကြိုတင်ပြောနေတာအာမင်မကြခင်ဒီမှာရှိတဲ့ညီကောင်မောင်နှမတွေအထဲထဲမှာစူပွတ်နေပြီရင်ဝဲအောင်တော့ဟာစူပွတ်တယ်လို့ပဲပွတ်နေပြီ Miracles ကနေ့စဉ် lifestyle မှာထင်ရှားတော့မှာဟာလေလုယာအာမင်ဟိုတဲတဲလေးဒီတဲတဲလေးစင်တီမီတာတဲတဲလေးနဲ့တို့မှာဖြည့်ရှင်းလို့မပြီးနိုင်တဲ့ဘဝမဟုတ်ဘူးယေရှုကတောင်းလေးကိုပင်လေရည်ရွှေ့စေခြင်းနဲ့ဘုရားရှင်အာမင်ဟာလေလုယာဟာလေလုယာရှာခါလာပါယာဒီမှာကြည့်အောင်ရှန်လုံးကိုသွားမိကြည့်မိတန်ရှင်တော်ဝိညာဉ်တော်ရဲ့ဗိသိမ့်နဲ့ဘာလုပ်ခဲ့လဲရှင်သိမ့်တကောင်တက်ခဲ့တယ်ပြောမှာအာမင်ကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ရဲ့တကိုးနဲ့မိဘနမိတ်လက္ခဏာလုပ်ခဲ့တယ်အနာရောဂါငင်းငင်းတမျိုးနဲ့မင်းဘောင်းဝင်မယ်လို့ပြောလိုက်မယ်ပတ်ပတ်လေးမှာရှင်းသူရကျွန်တော်တို့ဟိုအရဘောင်းဝင်တယ်ဒီအရဘောင်းဝင်တယ်ဒီအရလာမလုံးနဲ့ဆိုတာမရှိဟိုမှာကြည့်ရှန်ဆောင်တာဒီနေ့ရက်မှာရှိရယ်ဘာတွေလုံးလဲမသိဘေးအမေရိကန်ထားဖြစ်လဲမသိချင်းတိတ်ပါဇက်ထဲကနေပြားတွေဆွဲထုတ်ပလိုက်တာပြားရည်ကိုဆွဲယူခဲ့တာအဲ့ဒီပြားရည်ကိုသူတောက်လာရှင်သိပ္ပဇတ်ထဲကပြားကြီးကိုဆွဲထုတ်ပြီးတောက်ခဲ့တာ။ तू ကတတိခံမယ်နောက်နေ့မှာပါလေ။တန်ရှင်သောဝိညာဉ်တော်တကူတယ်။ပြီးတော့ဝိညာဉ်တော်ကတော့သူ့အပေါ်မှာသူ့အထက်ကနေထင်ရှားတာမဟုတ်ဘူး။သူ့အတွက်လုံအပ်လို့ကိုဝိညာဉ်တော်ရဲ့ anointing ကဆင့်သက်တာ။ဗိသိက်ကဆင့်သက်တာ။ဒါကြောင့်ကျွန်တော်နောက်တစ်နေရာကိုကြည့်ရအောင်။အခန်းကြီး15တရားသူကြီးမတ်စာအခန်းကြီး15ခိုင်းငယ်ဘယ်လောက်ပါလဲဆိုတော့အခန်းငယ်73မှာခန်းကြီး15အငယ်73မှာအားလုံးဖတ်ကြည့်ရအောင်သူတို့ကငါတို့ဒီမလုံးကြံပါကြက်ကြက်ချီနှောင်ရေးသူ့ကိုကြက်ကြက်ချီနှောင်ရေးသူတို့လက်လိုက်အပ်ပြီအကယ်စင်စစ်ကိုယ်တိုင်တင့်ကိုမတတ်ပါဘူးဆိုရဲကျိုးနှစင်းဖြင့်ချီနှောင်၍ကြောက်ပေါ်ကဆောင်ရဲကြ၏လေဟိအရတ်တို့ရောက်သောအခါဖိလိတိလူတို့သည်ကြွေးကြော်ကြ၏ထာဝရဘုရား၏ဝိညာဉ်တော်သည်သူ့အပေါ်မှတက်ရောက်သည်ဖြင့်သူ့လက်၌ချီသောကျိုးတို့သည်မီးထီသောပိုက်ဆံကဲ့သို့ဖြစ်၍အချီအနှောင်ကျွတ်လေ၏တန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့အချီအနှောင်နေကျွတ်လာတယ်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုလို့ရှိရင်ရှန်ဆောင်ကိုခြိထားတဲ့အချီအနှောင်တွေကကျုပ်ကုန်တယ်။အရင်ဆုံးဝိညာဉ်တော်ဆင်းသက်ရင်ဝိညာဉ်တော်ရဲ့ဗိသိက်တကူအောက်မှာအချီအနှောင်တွေလွတ်မြောက်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဗိသိက်ခြင်းကိုအမြဲတမ်းတောင်းတပါ။ဘာပဲခြိထားခြိထား။ယေရှုနေ့ရက်မှာနတ်ဆိုးခြိတယ်။အနာရောဂါခြိတယ်။ရှန်ဆောင်နေ့ရက်မှာကျိုးတွေခြိထားတယ်။အဘာတွေပဲခြိထားခြိထားဗျာ။တန်ရှင်သောဝိညာဉ်တော်ဆင်းသက်အကုန်လုံးကမီးလောင်တယ်လို့ပဲအကုန်ကျုပ်ကုန်တယ်။အကျွေးပဲခြိထားခြိထား။ယောဂါပဲခြိထားခြိထား။ပြဿနာတွေပဲခြိထားခြိထား။စိတ်တက်ကြခြင်းတွေပဲမိသားစုကအိမ်တော်ရေးပြဿနာတွေလားအဲ့ဒါတွေပဲရှိတာတင်းရဲ့အိမ်တော်မိသားစုမှာတန်ရှင်သောဝိညာဉ်တော်တော်လာအဲ့ပြဿနာတွေကအကုန်အရှင်ပြောကြကုန်ပါပဲဟာလေလုယာအဲ့အချီနှောင်တွေကျုပ်ကုန်တယ်အငယ်15မှာသူဒီလဲမြီးမေယိုလက်လက်ကိုတွေးရဂံယူပြီးလဲလူခေါင်းလို့ကိုတက်တယ်မြီးမေယိုလက်လက်ကိုဂံယူပြီးလဲလူအယောက်တစ်ထောင်ကိုတက်တယ်တက်ပြီးလင်မေယိုဖြစ်အပုံပုံမြီးမေယိုဖြစ်မြီးမေယိုဖြစ်အပုံပုံမြီးမေယိုဖြစ်လူတစ်ထောင်ကိုငါတက်လီပြီဟုဆိုသောနောက်မြီးမေယိုကိုပြစ်လိုက်၍ထိုအရက်ကိုယာမက်လီဟိအမည်ဖြင့်တွင်လေ၏ဟာလေလုယာဟာလေလုယာရှန်ဆောင်ဘဝမှာရန်သူသူ့ကိုကျိုးနဲ့ချီထားတဲ့အချိန်မှာလေတန်ရှင်းသောဝိညာဉ်တော်တော်လောင်းလေလူအယောက်တစ်ထောင်ကိုသူတက်ခဲ့တယ်ဒါနဲ့ကျွန်တော်ဆက်ကြည့်သွားတဲ့အခါအခန်းကြီး16အငယ်1နောက်တစ်ဖန်ရှမ်းဆုံသည်ဂါဇာမြို့သို့သွား၍ပြည်တစားမိမကိုတွေ့ပြီးလင်သူစီတို့ဝင်၍နေ၏အာအဲ့မှာရှမ်းဆုံစပြီပြည်တစားအမျိုးသမီးနဲ့ရှမ်းဆုံသွားအိတ်တယ်ရှမ်းဆုံယောက်ျားကိုဂါဇာမြို့သားတို့သည်ကြားလင်ဝိုင်းထားလျက်မြို့တကားဝ၌တညလုံး6မြောက်လျက်နက်နက်မိုးလင်းသောအခါသူ့ကိုတတ်မြည်ဟုဆို၍တညလုံးငြိမ်သက်စွာနေကြ၏ရှန်ဆောင်သည်တကောင်းတိုင်အောင်အိပ်ပြီးမှတကောင်းအချိန်လိုက်ချပြီးမြို့တကားရွက်တို့ကိုတကတိုင်းကလန့်ကျင်နေတကွယူ၍ပခုံးပေါ်မှာတင်လျက်ထန်းသွား၍ဟေးပြုံမြို့ရှိတောင်ပေါ်၌ပြစ်ထားလေ၏ဒီမှာလဲရန်သူတွေဝိုင်းသားတယ်ရှင်သိကြိုက်မယ်ဆိုတော့ကဝိညာဉ်တော်ဆက်တက်တယ်
ရန်သူတထောင်ကျိုးနဲ့ခြိထားတော့ကဝိညာဉ်တော်ဆက်သက်တယ်ဒါပေမဲ့ပြည့်တာမိမနဲ့အိတ်တဲ့အချိန်တော့ဝိညာဉ်တော်မစင်ရှာတော့မှာခွန်အားတော့ရှိတယ်နော်ဒါပေမဲ့ဝိညာဉ်တော်မစင်ဝိညာဉ်တော်မစင်တဲ့နေရာရှိတယ်ဝိညာဉ်တော် miracles ဆိုတာနေရာတိုင်းတော့အလုပ်လုပ်တယ် miracles ကနေရာတိုင်းမှာဖြစ်တယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ရဲ့နာမည်က holy ဖြစ်တယ် holy spirit သူက holy နေရာကိုပဲစင်တယ်မ holy လို့ကတော့မရအောင်မတန်ရှင်းတဲ့အတ္တဓာတ်ရဲ့လူရဲ့ဘဝမှာဝိညာဉ်တော်အလုပ်လုပ်လို့လုံးဝမရအောင်အဲအထဲမှာတော့ဖရားရဲ့ဗိတ်သိက်လက်ကျန်လေးတွေတော့ရှိသေးတယ်မဲ့သူထိုင်းနိုင်သေးတယ်ထိုင်းပြီးတောင်းတော်တက်သွားသေးတယ်အာအပြည့်ပဲရှမ်းစုံအမျိုးသမီးနဲ့သူအိတ်လာတာပြည့်တစားအမျိုးသမီးနဲ့အိတ်ပြီးတဲ့အချိန်လေတန်ရှင်းသောဝိညာဉ်တော်ရှမ်းစုံအပေါ်တော့မစင်းသက်ပေမဲ့ရှမ်းစုံကခွန်အားတော့ကြံနေသေးတယ်ဒါပေမဲ့ကျွန်တော်ဒီမှာတော့ရှမ်းစုံကိုရန်သူတွေတတ်ဖို့အတွက်ဝိုင်းပေမဲ့သူ့နီးသူဟန်နဲ့ဖြည့်ရှင်းရတယ်ဝိညာဉ်တော်မပါလာတော့အကြောင်းကမှ holiness နဲ့မသွားရင်တော့ဝိညာဉ်တော်ပါမှာမဟုတ်ဘူးအကျွန်တော်ဒီနေ့ရဲ့ miracles generation လို့ကျွန်တော်ပြောတဲ့အခါမှာနံပါတ်1ဒီ miracles generation ရဲ့ဘဝဒီတန်ရှင်းသောဝိညာဉ်တော်တကိုးနဲ့အလုပ်လုပ်ခြင်းပဲနံပါတ်1တန်ရှင်းသောဝိညာဉ်တော်ရဲ့ဗိတ်သိက်ဖြစ်ရှောင်လန်းခြင်းဒါ miracles generation ပဲmiracles generation ရဲ့နံပါတ်1ကတော့နံပါတ်1 miracles generation ရဲ့အတွားမဲ့အတ္တဓာတ်ကတော့ဘာလဲဆိုတော့ holiness နဲ့တွားတယ် miracle generation တွေက reputation ကောင်းတယ်နာမည်ကောင်းတယ်အတ္တဓာတ်ကောင်းတယ်ဖျားနဲ့တကယ်ဖြောင့်မတ်တယ် miracles generation တွေဓမ္မရာဆိုရင်ပထမဆုံးဓမ္မရာဆိုရင်ပထမဆုံးမှာကြည့်ပြပါအခန်းကြီး7အငယ်1အခန်းကြီး7အငယ်1ရှမွေလာကလည်းသင်တို့ပြောသမျှသောစကားကိုငါနားထောင်၍သင်တို့ကောင်မှာရှင်ပြန်ကိုငါချီးမြှောက်လေပြီယခုမှရှင်ဘီရင်ဒီတင်တို့ရှိနေကြွားနေတော်မူဤငါဒီအသက်ကြီး၍သပင်ဖြူပြီးငါသားတို့ဒီတင်တို့၌ရှိကြ၏ငါဒီငယ်သောအွယ်မှစ၍ယနေ့တိုင်အောင်တင်တို့ရှိနေသွားပြီဤယနေ့ယခုငါရှိအဘယ်သူဤနွားကိုငါယူဘူးပြီနီးအဘယ်သူဤနွားကိုငါယူဘူးပြီနီးအဘယ်သူဤမီးကိုငါယူပြီးပြီနီးယူဖူးပြီနီးအဘယ်သူရဲ့နွားအဘယ်သူရဲ့မီးအဘယ်သူရဲ့အဘယ်သူကိုလှဲ့စားဘူးပြီနီးအဘယ်သူကိုညင်စေဘူးပြီနီးကိုမျက်စီကိုကြွေစေခြင်းကအဘယ်သူရဲ့လက်မတစိုးကိုခံဘူးပြီနီသာဝရဖျားရှိဗိသိက်ခံတော်သူရှိမှငါတစ်ဖက်၌တက်တည်ခံကြလောသူဥစ္စာကိုငါယူမိရင်ပြန်ပေးပါမည်ဟုဣတရေလလူအပေါင်းတို့အားဆိုတော်သူတို့ကကိုတော်ဒီအကျွန်ုပ်တို့ကိုမလဲစားပါမညင်းစေပါအဘယ်သူဤဥစ္စာကိုမှမယူပါဘူးပြောဆိုကြ၏ရှာလာတဲ့တင်တို့ဒီငါလက်လိုက်သူတပားဤဥစ္စာကိုရှာ၍မတွေ့ကြောင်းကိုထာဝရပြားသည်တင်တို့တပားလိုက်တက်တည်ဖြစ်တော်မူ၏ဗိသိက်ခံတော်သူလည်းတက်တည်ဖြစ်၏ဟုဆိုလင်သူတို့ကတက်တည်ဖြစ်ပါသည်ဟုဝန်ခံကြ၏အာမင် miracles man ဆိုတာပဲ miracle generation ဆိုတာကျွန်တော်တို့ပြောတယ် miracle generation တွေကတကိုးနေဆွတ်ဆက်ပြရပြီးတော့အပြစ်တွေထဲမှာရှောက်လန်းနေ။အိုးမတရားသောမိထုံအိုးဒီနေ့လူတွေရှိရနေပြီးတော့ဟိုဟာမဒီဟာမအကိုဒီနေ့နမယ်နဲ့ကိုယ့်ရဲ့ဂုံတရေကိုအကြောင်းပြပြီးတော့လူတွေကိုအနိုင်ကျင့်တစိုးစားချစားတဲ့သူမျိုးမဟုတ်ပါကျွန်တော်တို့ပြောတယ် miracle generation ဒီတကယ် holiness ထဲမှာရှောက်လန်းတဲ့ righteousness ထဲမှာရှောက်လန်းတဲ့ generation ဖြစ်တယ် miracle generation များဒီမှာပါဝင်မဲ့ miracle generation များဒီကျွန်တော်တို့ပြင်ဆင်နေတဲ့ miracle generation ဒီလှုပ်ချင်ရလှုပ်နေတဲ့ miracle generation ပေါ့ကျွန်တော်တို့ပြောနေတဲ့ miracle generation ဒီဘယ်သူရှိကားမှလက်စားဘူးတယ်ဆိုတာမရှိဘူးဘယ်သူဥစ္စာကိုမှယူဘူးတယ်ဆိုတာမရှိဘူး hallelujah hallelujah ကျွန်တော်တို့ကိုဘုရားသခင်ပြင်ဆင်နေတာဒီလို generation ကိုပြင်ဆင်နေတာအာမင်အကြောင်းရှမကပြောတယ်ငါအိမ်မှာတဲ့မင်းတို့ဥစ္စာတခုခုရှင်လာပြတယ်အဲ့လောက်ပြီးစင်ခေါ်တာဗိသိက်ခံတော်သူကိုလည်းခေါ်လာခဲ့တယ်လာပြတယ် anointed man ကြီးတကယ် anointed man ကြီးဒါမဲ့ holiness ထဲမှာကျင်လည်တာဒီနေ့ဘုရားရှင်ကကျွန်တော်တို့ကိုနိုးစော်နေတယ် holiness ထဲမှာကျင်လည်ရမယ်miracle man ya miracle generation ya miracle woman ya holiness tema ကျွန်တော်တို့သွားရမယ်စီးပွားရေးလုပ်တယ်အမှုတော်ဆောင်တယ်ဘယ်သူဥစ္စာဝင်မှတတ်မှတ်ခြင်းမရှိပ
ပေါ်သူပြောတာဒါပဲမိမိကံမန်းကြီးပေါ်သူကဘာပြောလဲငါဒီသူ့ဥစ္စာကိုတတ်မှတ်ခြင်းမရှိဘီအီလက်တော်ဒီ၎င်းငါရဲ့လက်တွေကားတဲ့တင်တော့ကို၎င်းနဲ့ငါကို၎င်းနဲ့လုံကျွေးပြုစုပြီတဲ့အစွန့်ကျဲခံခြင်းအရာထက်စွန့်ကျဲခြင်းအရာဒီတာ၍မင်္ဂလာရှိသည်ဟုတခင်ယေရှုပြောခဲ့သောစကားကိုအောက်မေ့ရမည်ကို၎င်းနဲ့တင်တို့အာငါမှားထားဤ ဟာဘယ်သူဥစ္စာအောင်မှာတွားပြီးတော့အလူခံတောင်းဟိုလူရှိရမဒီလူမအဲ့လိုမျိုးအဲ့ဒီ lifestyle ပေါ့ဘူးတကယ်မေရကမန်တွေကရက်ပူတေးရှင်းတိတ်ကောင်းတယ်ရက်ပူတေးရှင်းကိုတကယ်ထိန်းတယ်အာမင်အဲကြောင့် ဟဲ့သူပြောငါဘာလို့မြည်ရယူလဲငါစီးတဲ့မြည်ရမင်းတို့မြည်ပါလားဟာလေလုယာမင်းတို့ရှေ့ကအတင်းတောင်းလာတာတခုရှိတာငါစီးနေတဲ့မြင်းနေမြည်နေနွားနေမင်းတို့ဟာပါလားဘယ်သူကမှမပါဘူးငါဘာလို့ဟာယူဘူးလဲငါဘာလို့ဟာမယူဘူးလဲအခုငါမင်းတို့ရှေ့မှာရှိတယ်ငါအိမ်မှာလာရှာတယ်ဘာရှိတယ်လဲငါဘာလို့လှည့်စားဘူးလဲဟာလေလုယာ ဘာဘူးလဲစားဘူးလဲငါဘာလို့ညင်းစေဘူးလဲကိုင်းမျက်စိကိုယ်စေခြင်းဟာဘာသူ့ရဲ့လက်ကနေလာတဇိုးခံဘူးတနည်းလက်စားတာတဇိုးစားတယ်လက်စားတယ်ထာဝရဘုရားရှင်ဘိသိက်တော်ခံတော်သူရှိမှတတ်တည်ခံကြတော့တယ်သူ့ဥစ္စာကိုငါတကယ်လို့ယူမိခဲ့ငါပြန်ပေးပြစေတယ်အာမင်ဒါအမေရိကန်မန်တွေပြောနေတဲ့စကားဟာလေလုယာဘုရားရှင်ဒီနေ့မှာနောက်ဆုံးသောကာလမှာလူချင်းနဲ့အမေရိကန်မန်တွေဟာဒါပဲ အမေရိကန်မန်တွေဟာအမေရိကန်လုတ်ပြတဲ့တကူပြတဲ့စူပါနက်ချွရယ်နဲ့ရှောက်လန်းနဲ့ဆိုပြီးတော့လူလေကြနေတဲ့အတ္တမှာဘုရားသွားစီချင်တာမဟုတ်ဘူး။အရင်လဲပြီးတော့လူတွေကိုအနိုင်ကျင့်နေတဲ့ဘုရားမှာသွားစီချင်တာမဟုတ်ဘူး။ဘုရားရှင်ကသူ့ရဲ့တကူကိုပေးထားလာ righteousness နဲ့ရှောက်လန်းဖို့ဖြစ်ပါတယ်။အခန်းငယ်16မှာအားလုံးပဲကြည့်ကြည့်ရအောင်။စော်ရီအားအခန်းငယ်16ကိုကြည့်ရအောင်။အခန်းငယ်16 ယခုမှာတင်လို့မျက်မှောက်လိုက်ထာဝရဘုရားပြုတော်မူလက်တန်းတော်အမှုကြီးကိုညင်မှုစွာနေယူကြည့်ရှုကြလော့ယနေ့ဂျုံစပားရဲ့ရာကာလဖြစ်သည်မဟုတ်လို့သို့တော်လည်းထာဝရဘုရားကိုငါဆုတောင်း၍မိုးချုံခြင်းတဲ့ကွာမိုးရွာစေတော်မူပြီးတို့ဖြစ်၍တင်တို့သည်ရှင်ဘုရင်ကိုတောင်းတော်အပြစ်ထာဝရဘုရားသည်ရှေ့တော်၌ပြမမိတော်အဖြစ်သည်ကြီးเจ้าကိုယိမ့်မိတိမြင်ရကြမည်ဟုငါတို့အားပြောဆိုပြီးနေရှမွေလာအုပ်ချုပ်
မှု၍လူအပေါင်းတို့သည်ထာဝရဘုရားနှင့်ရှမွေလကိုအလွန်ကြောက်ရွံ့ကြ၏ရှမွေလကသူဘာလုပ်လိုက်ပြီလဲဒီ righteousness ထဲမှာသူရှောက်လန်းနေ righteousness ထဲမှာသူတွားပြီးဖြောင့်မတ်ခြင်းထဲမှာသူကျင်တဲ့တန်ရှင်းခြင်းထဲမှာသူကျင်လေတဲ့အတွက်ရှမွေလကဘာဖြစ်လဲဆိုလို့ရှိရင်တော့အခုချိန်မှာကောင်းကင်ကိုလှမ်းပြီးတော့မိုးရွာလို့ပြောတဲ့အခါမှာရှမွေလရဲ့စကားကိုကောင်းကင်က respond လုပ်တယ်ဒါကြောင့် miracle man တွေဟာတန်ရှင်းခြင်းထဲမှာကျင်လေလာတဲ့အခါကောင်းကင်တကားပွင့်လာတယ် miracle man တွေသွားတဲ့နေရာမှာကောင်းကင်တကားပွင့်တယ် तू က healing ဖြစ်မယ်လို့ပြောရင် healing ကဖြစ်ပြီပဲ तू ကဘုရားသခင်ကောင်းကင်ပွင့်စေလို့ပြောလိုက်တာနဲ့ဘုရားသခင်ကောင်းကင်ဖွင့်ပေးမယ်လို့ပြောရင်တကယ်ကောင်းကင်ပွင့်ပြီပဲအဲ Elijah miracle လောက်တာပဲမကြည့်နဲ့ Elijah ကောင်းကင်ကမီးခေါ်တာပဲမကြည့်နဲ့ Elijah ကောင်းကင်ကမိုးကိုပြန်ရွာအောင်ဆူတောင်းနိုင်တာပဲမကြည့်နဲ့ကောင်းကင်ကမိုးကိုရွာနိုင်တဲ့ပုံကိုမီးကျစေတဲ့ပုံကိုElijah ဘာပြောလဲငါဒီဘုရားသခင်ရဲ့လူမှန်ရင်ကောင်းကင်ကမီးကျစေတဲ့အဲ့ဘုရားလူတယောက်စစ်ကြောင်းတက်တရားကောင်းကင်ကမီးတခုပဲမဟုတ်ဒီမှာကြည့် holiness ဖြစ်တယ်တန်ရှင်းခြင်းထဲမှာသူတို့က reputation သိကောင်းတယ်အာမင်အာမင် hallelujah ဖြောင့်မတ်ခြင်းထဲမှာသူတို့ကျင်နေကြတယ်အခုရှမ်းဆုံးရှင်သိနဲ့တွေ့တယ်တန်ရှင်းသောဝိညာဉ်တော်ဆင်းသက်တယ်ရန်သူအယောက်တစ်ထောင်နဲ့တွေ့တယ်တန်ရှင်းသောဝိညာဉ်တော်ဆင်းသက်တယ်။ဒါနဲ့အခုဘာဖြစ်ပြီလဲဆိုတော့ရှန့်စုံအချီနောင်ခံရပြီ။တရားသူကြီးမဆာအခန်းကြီး16တရားသူကြီးမဆာအခန်းကြီး16အငယ်28မှာရှမ်းဆုံကလည်းအိုးအရှင်သာရဖျားကျွန်ုပ်ကိုအောက်မေ့တော်မူပါကျွန်ုပ်မျက်စိနှစ်ဖက်ကိုဖောက်တော်ဖိလတိလူတို့သည်တပြိုင်နက်အပြစ်ပေးနိုင်ပြီအကြောင်း
Jaku the Jamia, a corn owl, Bianbiro, Muba, who Muba Pia, who Tara Pia, a suit down Pima. Say yet, count dine, Natain Lugo, Laya, let Lawell and Napanic guy with me nearly yet. A genodi, Philadi Lurone to Deviazi, who sold yet. Ato y gogo, Nyon Chadapi. Say yet, say yet, and Mimia, Lumia, a poundo, a poma, lay with PDE. Todo a tashin zin a car, the caddy tap. Tazin car. Tavi miado drugo, tali. A tashin zin a car, tata tap. Tidwale a kama. Tata, umiale. Shanzo, ema. Supernatural strength. The bawa no con ane. Palupa like this rock. To feel a tea and to go to the people like it. A rock. Tanshino win you not to go by my way. ရှင်သူတွေလက်ကနေကင်းနိုင်တယ်အခုရှန်စုံကချင်းသိမ့်တဲ့တွေ့တယ်ဘုရားသခင်သူ့ကိုခွန်အားပေးရှန်စုံကရန်သူအယောက်တစ်ထောင်နဲ့တွေ့တယ်ဘုရားခင်ခွန်အားပေးတယ်အခုသူဖီလဒီလူတွေလက်မှာအဖမ်းခံရတယ်ဘုရားသူ့နောက်ဆုံးခွန်အားပြန်ပေးတယ်အဲ့တော့ရှန်စုံကဒီနှစ်ခုကြားထဲမှာဒေလီလာဆိုတဲ့အမျိုးသမီးနဲ့တွေ့ပြီးတော့ရှန်စုံရဲ့စပင်းတွေပါသွားတယ် Seven spirit of the Lord. He shall have set it and get imagined a the Shazonga, did as I'm you the me, Angle, when we ate donga. Sabima Badwadi, but a margin ate donga. I mean, when you know Massenaro. They are anointed Mandy Alpine, when you're not alone. Dabime, a pit him, I shall not like when you know Massenta. Oh, no, Damia, daily lan at eight. Daily lan at some mare, daily la pomboma eight. Did I'm you the mean ain't it donga? Sabina Badiu. ดาพยาธิกันเต็งโอชานส์ไปท่าล่ะปรมาจารย์อะเป็ดแท้มาจนเราเลาะแล้วเนี่ยพยาธิกันวิญญาณเราไม่สิ้นตัดတော့ဆိုတာတင်သိတယ်ဒါပေမဲ့တင်နောက်တော့မရဘူးဆိုဒေလီလာနဲ့ထပ်ပြီးတော့ထပ်ပျော်တယ်ထပ်ပျော်ပါတယ်အဲ့ဒီလိုငိုက်ကြီးအိပ်ပျော်သွားတဲ့အချိန်မှာပဲစပင်းပါသွားတယ်ယုံကြည်သူညီကိုမော်တော်မတွေဟာဝိညာဉ်ရေးရမှာအလတ်မဖြစ်တော့ဘူးပရမတ်ကြီးအလတ်မဖြစ်ဘူး ဝိညာဉ်တော်မစင်တတ်တော့ဘူးတိတော့တိတယ်ခွန်အားလေးတော့ကျန်သေးတယ်ဒါပေမဲ့နောက်တစ်ချိန်ဝိညာဉ်ရေးရမှာအလတ်မဖြစ်တော့ဘူးလမ်းဆန်းမှုမရှိဘူးတက်ကြွမှုမရှိဘူးဝိညာဉ်တော်ရဲ့အရှိန်မရှိတော့ဘူးငိုက်ကြီးအိပ်ပျော်နေရင်တော့ဒီတစ်ချိန်တော့စပင်းပါပြီပရမတ်ကြီးငိုက်ကြီးအိပ်ပျော်တာစပင်းမပါသေးပေမဲ့ဒီတစ်ချိန်တော့စပင်းပါတော့မယ်အတိတ်တွေကပါလေဘိတ်တိတ်ပါတော့မယ်တကိုးတွေပါသွ
င်းဘဝမှာ anointing မရှိတော့ရင် vision တွေပျောက်လာလိမ့်မယ်ကျွန်တော်ဘဝမှာ fire မရှိတော့ရင်ကျွန်တော်ဘဝမှာ vision ပျောက်လာလိမ့်မယ်စိတ်လေလာလိမ့်မယ်ညင်းဝေးလာလိမ့်မယ်အမှုတော်မဆောင်ကျင်တော့ဘာလို့ဖြစ်လာလိမ့်မယ်ဟဲ့ကျွန်တော်ဒီနေ့အမှုတော်ဆောင်ကျင်တော့မယ်ခရစ်တော်ပြတ်သက်ရှင်ကျင်တော့မယ်ဘာဖြစ်လို့လဲကျွန်တော်ဘဝမှာဘုရားသခင်ရဲ့မီးအပြည့်ရှိတယ်ဘယ်လူကြောင့်မှကျွန်တော်စိတ်တက်ကြမှာပေါ့Hallelujah. ဘာအကြောင်းကိစ္စနဲ့မှကျွန်တော်စိတ်တက်ကြမှာမဟုတ်ဘူး။ကျွန်တော်ဘယ်တော့မှဘုရားသခင်ခရစ်တော်နောက်ကိုလိုက်တဲ့အရာကိုလက်လျှော့ပါမှာမဟုတ်ဘူး။ပေတရုကိုယေရှုအကြောင်းမပြောနဲ့ဆိုတဲ့အချိန်ထိုးနဲ့ရိုက်နှက်ပြီးတော့အိမ်ပြန်လွတ်လိုက်တယ်။ပေတရုကအိမ်ရောက်တဲ့အချိန်မှာအရင်ဆုံးတရားဟောပွဲစလုပ်တယ်။မနေ့ပြန်နေမနေ့မှနောက်တစ်ချိန်ထပ်တရားဟောတယ်။ညနေမှတရားဟောတယ်။နေ့တိုင်းညရောမနေ့ကောပေတရုတအိမ်တက်စင်ဗိမာန်တော်ကိုသွားလိုက်ပြန်လိုက်အင်ကိုတက်လိုက်ဆက်လိုက်နဲ့စက်တိုက်ပေါ်တော့တယ်။ဘာကြောင့်လဲ။တန်ရှင်းသောဝိညာဉ်တော်ရဲ့အထက်ရ anointing မပြောက်သေးလို့။ရှန်ဆောင်ဘာလို့ vision ပြောက်သွားလဲ။ရှန်ဆောင်ဘဝမှာရှုပ်ထွေးမှုတွေနဲ့ပြည့်နှက်နေတယ်။ညင်းဝေးစရာကောင်းတဲ့ဘဝ။ဘာလို့လဲ။တကူမရှိတော့လို့။ anointing မရှိတော့လို့။ကြာအချို့တွေကဝိညာဉ်ကြီးရအတ္တတာအိပ်ပျော်တဲ့အစင်းကနေပြီးတော့တဖြည်းဖြည်းနဲ့တကူးမရှိတဲ့ဘဝနဲ့သွားကြတော့
Taman Korean bada yi Korean tat tat twa daw me. Taman tradition ne atha ne twa daw me. Ngai ni aip pyo ni de bwa ne tin sat twa yin tin ya vision ni pyaw daw me. Vision ni pyaw yin a sin pye me lo tin ma. Ma tin ma ne. Chano a lone di jam bike ni phat si chin ma. A khan nge kanji 16 taya lu ji ma sa a kanji 16 a khan nge 20 ne belaw ma le so raw အခန်းငယ်25မှာအငယ်25ကိုအလုံးဖတ်ရအောင်စိတ်နှလုံးရှင်လန်းသောအခါရှန်ဆုံကိုခေါ်ခဲ့ပြီးငါတို့အဖို့ကစားပါလေစီဟုဆိုသည်ဖြင့်ရှန်ဆုံကိုထောင်အိမ်မှခေါ်ခဲ့ပြီးသူသည်ကစားရ၏သူကိုလည်းဇရက်တိုင်ချားမှထားကြ၏ရှန်ဆုံကလည်းဇရက်တိုင်တို့ကိုငါမှီ၍နေရလောက်အောင်လက်နှင့်တွေးပြရစေဟုလက်ဆွဲသောလူကလေးကိုအခွင့်တောင်း၏ထိုဇရက်၌ယောက်ျားမိန်းမတို့သည်အပြည့်ရှိကြ၏ဖိလိတိမင်းအပေါင်းတို့လည်းပါကြ၏ဇရက်မိုးပေါ်မှာလည်း၃000မြားလောက်သောယောက်ျားမိန်းမတို့သည်ရှန်ဆုံကစားဒီကိုကြိရှုလျက်ရှိကြ၏ရှန်ဆုံကသူတို့အတွက်ပျော်တော်ဆက်တော့တကယ်ကိုအရှိမဟာတဖြစ်တယ်ဒီနေ့အသိတော်ဟာတန်ရှင်တော်ဝိညာဉ်တော်ရဲ့ဘိတ်သိက်ကိုတန်ဖိုးမထားဘူးမပါလဲရပါလေလို့သွားရင်မကြခင် vision ပြောက်လိမ့်မယ်ယူပါယုံနေပြောက်လိမ့်မယ်နောက်မကြခင်မှာရန်သူတွေရဲ့ကစားစရာဖြစ်လာမယ်ရန်သူတွေအထင်မကြီးမလေးစားရန်သူတွေရဲ့ပြည့်ရည်ပြုစရာယုံကြည်သူတွေဖြစ်လာလိမ့်မယ်အဲကြောင့်ယုံကြည်သူအတ္တအသင်းတော်ဆိုတာတကိုးနဲ့သွားရတယ် power နဲ့သွားရတယ် miracles နဲ့သွားရတယ်တဲ့မှာ miracle လုပ်နိုင်တဲ့ယုံကြည်ခြင်းတွေပြောက်နေပြီ miracle လုပ်နိုင်တဲ့အစွမ်းအစားနဲ့တကိုးတွေမရှိတော့ဘူးဆိုရင်ရန်သူတွေစော့ကစားစရာလူဖြစ်လာလိမ့်မယ်ခရစ်ယာန်အတ္တဟာ miracle မရှိတာကျေနပ်စရာမဟုတ်ဘူး power မရှိတာကျေနပ်နေမဟုတ်ဘူးခရစ်ယာန်အတ္တဟာ power နဲ့တွောတော့ရန်သူက power မရှိရင်အသင်းတော်ကိုကစားလိမ့်မယ်အသင်းတော်ကိုအပျော်စော့လိမ့်မယ်အသင်းတော်ကိုအပျော်စော့စရာဟာတာလုပ်စရာတခုအနေနဲ့သတ်မှတ်ထားလိမ့်မယ်ကျွန်တော်တို့ကတော့ဟာတာလုပ်ခံရတဲ့ခြေတော်ဘူးတေဟာတန်ရှင်းသောဝိညာဉ်တော်တကိုးကြောင့်အလောင်းမခံခြင်းရင်ဝိညာဉ်တော်တကိုးမပါတဲ့လူများစော့ကစားစရာအယုတ်တယုတ်ဖြစ်လာလိမ့်မယ်ကျွန်တော်ကတော့ဝိညာဉ်တော်တကိုးနဲ့ပဲအကဲ့ရဲ့ခံရပါစေဝိညာဉ်တော်မပါပဲရန်သူကစားစရာတော့မဖြစ်ချင်ရန်သူတွေအပြင်းကြီးကြည့်စရာအယုတ်တော့ကျွန်တော်မဖြစ်ချင်တန်ရှင်းသောဝိညာဉ်တော်တကိုးကြောင့်ဖျားသခင်ရဲ့စုကျေးဇူးတော်ကိုလက်မခံတဲ့သူတွေကဲ့ရဲ့ရင်ကဲ့ရဲ့ပါစေဝိညာဉ်တော်နဲ့ပဲသွားမယ်ဗိတ်သိမ့်နဲ့ပဲသွားမယ်တကိုးနဲ့ပဲသွားမယ် miracles နဲ့ပဲသွားမယ်အဲဒါကြောင့်ဒီမှာအခုဘာဖြစ်လာလဲဆိုတော့ရှန်ဆုံ power မရှိတဲ့အခါမှာလူတွေဟာသားလုပ်စရာဖြစ်သွားတယ်တချို့ကထင်တာတကိုးရှိရင်လူတွေဟာသားလုပ်မယ်လို့ထင်တာမဟုတ်ဘူးမှကြီးဟိုစရာတကိုးပြတော့ဟာသားလုပ်ခံရပြီတကိုးပြရင်ဟာသားလုပ်ခံမယ်ထင်တာတကိုးမပြတော့ပိုဟာသားလုပ်ခံအာမင်တကိုးမပြတော့လူ3000ဝိုင်းဟာသားလုပ်တယ်တကိုးပြတော့ကသူ့ဟာသားလုပ်တဲ့သူမရှိဘူးအခုတကိုးမပြမှာဟာသားလုပ်ခံတင့်ဘဝဟာတကိုးမပြရင်ဟာသားလည်းရောက်သွားလိမ့်မယ်တချို့ကဟာသားနဲ့ကြုံပါဆိုလို့တကိုးနဲ့မသွားအောင်လူတွေကြိတ်ကောင်းအောင်မနေမယ်ကြိတ်ကောင်းအောင်မနေမယ်ကျွန်တော်အမြဲတမ်းပြောတယ်ဆရာဂျော့ချ်တရားဟောကျမ်းစာသင်တာတွေရတယ်နော်ဆက်လက်ကျန်းစာပဲတင်ပါအမေရိကန်မလုပ်ပါနဲ့လူတွေပိုကြိုက်မှာလို့ပြောတယ်လူတွေမကြိုက်မကြိုက်ပါစေနဲ့ကျွန်တော်ကအာမင်လူတွေတယောက်မှမရှိတော့လည်းပြဿနာမရှိဘူးပြဿနာတက်တဲ့နေ့ကျရင်ကျွန်တော်ရှင်ရောက်လာလိမ့်မယ်အရေးမကြီးဘူးကျွန်တော်ဟာလေလုယနော်အဲပြဿနာတက်လာရင်တို့ဆက်သွယ်လာလိမ့်မယ်တော့အရေးကြီးတာတော့ကျွန်တော်ကိုဘုရားသခင်ခေါ်တဲ့အရာကိုကျွန်တော်ဆက်လုပ်ပြရစီအာမင်ဟာလေလုယအဲ့တော့ကျွန်တော်ဒီနေ့မှပြောပြခြင်းတယ်တန်ရှင်းသောဝိညာဉ်တော်တကူမပါရင်ပါရင်ဟာသားလုခံမယ်ထင်တာအဲ့ဒါမှားတယ်မပါမှပူဟာသားလုခံရတယ်လူတွေစော့ကစားစရာဖြစ်လာတယ်အာမင်ကျွန်တော်ကတော့ miracle generation ပဲဖြစ်တယ် hallelujah နောက်ဆုံးမျိုးဆက်ကျွန်တော် miracle နဲ့တောင်းသွားမယ်အာမင်ဘယ်နှယောက်ကကျွန်တော်နဲ့အတူ miracle generation အဖွဲ့တွေမှာပါကြမယ်လက်ကလေးဒီလိုဝေ့ပြပါအောင်အာမင်ဘုရားလူ120နဲ့တောင်စလူ120နဲ့တောင်ဘုရားသခင်က miracle အတွက်ယူသွနေတဲ့120နဲ့တောင်ဘုရားကဘာကြီးကိုမှောက်လှန်ခဲ့
ဒီမှာရှိတဲ့ညီကိုမောင်တို့မှာဗျာသင်တို့အားဖြင့်ဖျားကဘာကြီးကိုမှောက်လာအောင်ပါအိတ်တရားနဲ့ဆရာဘုရားလူတွေမဟုတ်လို့အိတ်တရားနဲ့ဆရာဂါလီလဲရလူတွေအထင်ကြီးဆရာတရားမှမရှိအာမင်မေရီကယ်ဟာလေလုယာလူတွေကမေရီကယ်စလို့တော့ဘာစပြောလဲပေတရုစဆချင်းအီတလီစကားတွေပေတရုစဆချင်းဟိုအားရှိတရားဘာသာစကားတွေပေတရုစပြောတော့အားလုံးဘာစပြောလဲအဲဤသူတို့ဒီဂါလီလဲလူတွေမဟုတ်လားဟဲ့အရင်ဆုံး เนาะဒီလိုမျိုးမဟုတ်တာအထားလို့အထင်သေးတဲ့ရုပ်ပေါ့ကွာเนาะအထင်ပါဒီလိုမျိုးဂါလီလဲမဟုတ်လားပြီးတော့မြန်မြန်မာပါလားဒီလိုဂါလီလဲရမလားအနဲ့တော်ရရတယ်ညှိစောတွေဂါလီလဲရတော့ဖွဲ့ဘာဖဲနဲ့ဖွဲ့ဒါပေမဲ့လေမေရီကယ်ကိုသူတို့အခုခံနိုင်ပါဘူးသူတို့သုံးဆွဲတဲ့မေရီကယ်ကိုသူတို့မတားနိုင်ပါဘူးမစီးတားနိုင်ပါဘူးသူတို့မိဝဲစီကတ်တဲ့မေရီကယ်ကို ဘုရားမှာရစ်မလုံနိုင်ပါအကန့်စ်မလုံနိုင်ပါဘူးတန်ရှင်းတော်ဝိညာဉ်တော်ဟာလေလုယာဘုရားသခင်ကပေတရုကိုတပည့်တော်တွေကိုတရားသွားဟောဖို့ဆေလွတ်တဲ့အခါမှာတပည့်တော်တွေကိုယေရှုကစကလုံးတွေမပေးလိုက်ဘူးတပည့်တော်တွေကိုယေရှုကတကိုးပေးလိုက်တယ်တပည့်တော်တွေကိုယေရှုကစကလုံးတွေမပေးလိုက်ဘူးတပည့်တော်တွေကိုယေရှုကတန်ရှင်းတော်ဝိညာဉ်တော်ပေးလိုက်တယ်အားလုံးငါပြောစရာစကားအများကြီးရှိတယ်မပြောတော့ဘူးလေယေရှ
လိုက်တာပေတရုကပြောတယ်ကိုတော့ကျွန်တော်တို့နေရှင်မယင်းနေအရှိရဘာလို့ရမှာလဲတဲ့ဘယ်တင်မေးလိုက်ပြီဗျာကျွန်တော်တို့စာအုပ်လေးပါလေး notes လေးပါလေးယေရှုကဘာပြောလဲဆိုလို့ရှင်ရှင်မယင်းနေအရှိမင်းနေအရှိရောက်ရင်အဘယ်တော့ပြောရမည်ကိုမစိုးရင်လေတလုံးမှမပေးလိုက်ဘာပြောမလဲတော့မစိုးရင်လေတဲ့ယေရှုကယုံကြည်ခြင်းတည်ပေးလိုက်တာစိတ်ချမှုတွေထည့်ပေးလိုက်တာရှင်မယင်းအရှိမှာမပြောနိုင်အသက်ခံရရင်ဘယ်လိုလုပ်မလဲအဲ့ဒီရှင်မယင်းနေအရှိမင်းနေအရှိရောက်ဘာပြောရမလဲမစိုးရည်နဲ့တဲ့အတိတ်ပြဘာမှမပြေးလိုက်ဘူးတို့မင်းတို့ပြောရမယ့်စကားကိုတဲ့မင်းတို့ပြောတဲ့အချိန်ကျရင်ဝိညာဉ်တော်ဖွင့်ပြတယ်တန်ရှင်းတော်ဝိညာဉ်တော်ဖွင့်ပြတယ်ငါခမဲတော်ရင်ဝိညာဉ်ကဖွင့်ပြမယ်ယေရှုကဘာမှကြိုမပြေးလိုက်ဘူးဟိုရောက်ရင်ပြောရမယ့်စကားတွေကတန်ရှင်းတော်ဝိညာဉ်တော်အဖြစ်ပဲမင်းတို့လောရလိမ့်မယ်ရှင်ဘုရင်နဲ့အရှိမင်းနဲ့အရှိမဝိညာဉ်တော်နဲ့တွားရမှာဟာလေလုယာဟာလေလုယာHallelujah, miracle generation. Then all the twas in doing, Kongin, Nayan or Tilu, maybe you the Tingo, Japio Japo. We don't yain them honey only. Hallo, Amazo, Nado to do Chana Pijano. I mean, Yain Majano, Yain Mahone, was a Yain Homer, so you are now Nado to Google Chana Pijano. Be the Kama Papiole, they don't Google a Tammy of Sijano, no don't Google, Tanshin Jalo, Nasoro, Nicole, like Hallelujah. Nasoro, Nasia Lali, and what you're doing.အဲ့တော့ယေရှုကသူကြွားလေလက်တန်တော့မြို့ရွာတို့ကိုတပည့်တွေအရင်လွတ်လိုက်တယ်။တပည့်တော့80ကိုလွတ်တဲ့ခါမှာလည်းအဲ့ရွာတွေသူအားလုံးကြွား။80ဆိုတော့၂ယောက်စီလွတ်တော့35ရွာရှိတယ်။ယေရှုက35ရွာလုံးလာမှာ။ဒါပေမဲ့သွားတဲ့ခါတွေသူတို့သွားစဉ်တွေနဲ့လူနာတွေကိုတွေ့ရင်ပြောကြတယ်နောက်ပတ်ကျရင်ယေရှုလာမယ်လို့မှားခဲ့လို့မပြော။နောက်ပတ်ကျရင်ငါဆရာလာလိမ့်မယ်လို့မပြော။နောက်ပတ်ကျရင်ဆရာဂျောရှွာကြီးလာမယ်လို့မပြော။ဟာလေလုယာတင်ရှိတဲ့နေရာမှာတင်ရှိတဲ့နေရာမှာသွားစဉ်တွေဘာလို့ရမလဲ။မဆိုးတော့ကိုနှင်ထုတ်ကြ။မဆိုးတော့ကိုပြောလိုက်ငါဆရာတော့မလာဘူးငါလာတာဟာလေလုယာတပည့်တော်တွေကယေရှုကြွလီလက်တတ်တော့သူဆရာလာတော့ယောဂါတွေတော့မရှိတော့တပည့်တွေကဆွဲထည့်လိုက်အားလုံးဟာလေလုယာယေရှုခရစ်တော်ကယွာပေါင်း35ယွာကိုသူလာမှာယေရှုကပြောတာငါလာရင်ငါလာ၍ချမ်းသာပြီးမယ်နော်ပြောခဲ့လိုက်လူနာတွေအိမ်ဖက်အိမ်ဆင်းရင်းရှိတယ်ကောက်ခဲ့အာကိုတော့အိမ်အမတ်အိမ်မက်136ရွာအိမ်မက်136ကတယောက်ကကင်ဆာယောဂတယောက်ကနှလုံးယောဂတယောက်ကအစာအိမ်ယောဂโอเค3ယောက်ရာကုတ်မင်းရောဘယ်နှယောက်တွေ့လဲအာအိမ်မက်138ကကြောက်ကယောဂတယောက်ရှိတယ်တယောက်ကတီဗီယောဂဖြစ်နေတယ်တယောက်ကတော့အယိုးကြီးပေါင်းယောဂဖြစ်နေတယ်โอเคဟုတ်ပြီယောဂ6ခုရှိပြီနောက်တစ်ယောက်ယေရှုကမင်းတို့သွားစဉ်တွင်အနာယောဂမှတ်တမ်းကောက်ခဲ့လို့မပြောယေရှုကသင်တို့သွားစဉ်တွင်မဆိုးဆွဲတဲ့သူတွေကမှတ်တမ်းကိုကောက်ခဲ့လို့မပြောတဲ့တို့သွားစဉ်တွင်နာတော်သူတို့အားချမ်းသာပေးကြလော့။နူတော်သူတို့ကိုလည်းတန်ရှင်းစေကြလော့။နူနာတွေကိုပြောလိုက်မင်းတို့ကဒါဒီတစ်ပတ်ကနောက်ဆုံးပဲတီးခန္ဓာမတည်နဲ့အောင်။နောက်ပတ်ငါးဆရာလာမယ်လို့မပြောဘူး။အာတုဘတွေကိုလည်းတွေ့ရင်နောက်တစ်ပတ်ငါးဆရာလာမယ်အာတုဘဒီနေ့မချနိုင်ဘူးခဏဆောင်အောင်လို့မပြောဘူး။အဲ့တည်တဲ့သူတွေ့ရင်အာတုဘချခဲ့လို့မပြော။တည်တဲ့သူတွေ့ရင်လည်းထမြောက်စေကြလော့။ဟာလေလုယာ။ယေရှုကပြောတဲ့စကားတွေကယေရှုကျွန်တော်အသဘောကျတယ်။ယေရှုရဲ့ team က miracle team ဖြစ်တယ်။အာမင်ယေရှုကပြောလဲ miracle generation
မင်းတို့ကမမိတ်လက္ခဏာလုံးမဲ့မျိုးဆက်တွေဖြစ်တယ်အာမင်အာမင်ဟာလေလုယာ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 ယေရှုအဖွဲ့ထဲမှာယေရှုအဖွဲ့ထဲမှာအဟောပြောကောင်းတဲ့သူတွေတယောက်မှမပါတပည့်တော်တွေဘာဟောအောင်မလဲမသိဘူးယေရှုကလည်းဘာဟောဖို့မပေးလိုက် notes တွေပါလေကွာဘာပဲပြောပြောမပေးလိုက်ကျွန်တော်တော့မှကျွန်တော်ကျမ်းစာအကြောင်းက notes ထုတ်ပေးရသေးတယ် PDF တွေနဲ့တေချာထုတ်ပေးရသေးတယ်ဟိုမှာယေရှုကဘာမှမထည့်ပေးလိုက်ရောက်ရင်ဘာလုပ်ရမလဲရောက်ရင်မင်းတို့ပြောရမယ့်စကားကိုတန်ရှင်းသောဝိညာဉ်တော်ကဖွင့်ပြလိမ့်မယ်အာမင်ဝိညာဉ်တော်နဲ့သွားတက်ဖို့ပဲသင်ပေးလိုက်တာဝိညာဉ်တော်နဲ့သွားတက်ဖို့သင်ပေးလိုက်တာကျွန်တော်တို့နဲ့တွေ့ပြီးနောက်အရန် training ကမြင့်သွားတဲ့ခံစားရင်ယေရှု trainer ပို့ဆိုးပါတယ်။ဘာမှအောင်မပေးလိုက်တာ။တပည့်တော်တွေသွားစဉ်တွေကောင်းကျင်နိုင်ငံတော်တည်လို့နေပြီဟုကြားပြောကြတော့။အနာသောသူတို့ကိုချမ်းသာပေးကြတော့။လူသောသူတို့ကိုတန်ရှင်းစေကြတော့။တည်သောသူတို့ကိုထမြောက်စေကြတော့။သင်တို့ဒီအဖိုးမပေးဘဲယေရှုတော်ကိုခံရကြပြီဖြစ်ပြီးအဖိုးမယူဘဲယေရှုပြုကြတော့။အာမင်။ဟာလေလုယာ။ဒါကြောင့်ဝိညာဉ်ရေးရမှာငိုင်ကြီးအိပ်ပျော်ခြင်းဟာတစ်ချိန်ဖြစ်ခဲ့ရင်တော့ပါပြီ။နောက်တစ်ချိန်တော့ဒေလီလာနဲ့တော့ထပ်ပြီးတော့ငိုင်ကြီးအိပ်ပျော်ခြင်းမရှိပါနဲ့တော့။နောက်တစ်ချိန်ငိုင်ကြီးအိပ်ပျော်ခြင်းကကျွန်တော်တို့ရဲ့တန်ရှင်းသောဝိညာဉ်တော်တကိုးနဲ့သွာလာရှောက်လန်းခြင်းကိုဖြည့်ဆည်းပစ်လိမ့်မယ်။အဲ့ကာလမှာသင်ယူပါယုံနေပျောက်လာမယ်။စိတ်တကြလာမယ်။ညီငွေလာမယ်။ငိုင်ကြီးအိပ်ပျော်ခြင်းကနေပြီးတော့ထလော့နိုးလော့လို့အားလုံးကိုပြောပြခြင်းပါတယ်။အာမင်။နမိတ်လက္ခဏာလှုပ်ခြင်းဟာဘာဒီဖြစ်စေလဲ။နမိတ်လက္ခဏာလှုပ်ခြင်းဟာအေးဝင်ကြည်သည့်ဟောရတကားတွေကိုပွင့်စေတယ်။ Miracle Generation တွေရှိမှပဲပိတ်ဆို့နေတဲ့တကားတွေဟာပွင့်လာတယ်။ Miracle Generation ရှိမှပဲပိတ်ဆို့နေသောတကားများပွင့်လာတယ်။ရှမာရိအမျိုးသမီးကယေရှုနဲ့တွေ့တဲ့အချိန်မှာရှမာရိအမျိုးသမီးကသူတို့တရွာလုံးကယေရှုကိုမသိဘူး။ဒါပေမဲ့ယေရှုကစူပါနက်ချရယ်နဲ့အဘာဝလွန်ဉာဏ်ပညာနဲ့မင်းဟာယောက်ျားရှိတယ်။မင်းယောက်ျားကိုသွားခေါ်လို့ပြောတဲ့အချိန်မှာအမျိုးသမီးကကျမမှာယောက်ျားမရှိဘူး။ဟုတ်တယ်မင်းပြောတာအမှန်တယ်။မင်းမှာအရင်တော့ယောက်ျား၅ယောက်ရှိဘူးလေ။ဒါပေမဲ့အခုနေနေတဲ့ယောက်မင်းယောက်ျားမဟုတ်သေးဘူး။ယေရှုကအဲ့ဒါပြောတဲ့အချိန်မှာအမျိုးသမီးကကိုတော်ဟာ prophet ဖြစ်တယ်။အဲ့ဒီအချိန်မှာအဲ့အမျိုးသမီးအသက်တာပြောင်းလဲပြီးတော့ရှမာရိတစ်မြို့လုံးဟာပြောင်းလဲပြီးနိုးထသွားတယ်။ Jesus miracle လုပ်ခြင်းဟာလူပေါင်းယောက်များစွာ노ထမှုဖြစ်စေခဲ့တယ်။ဖိလိပ္ပုဘယ်သွားလဲဆိုရှမာရိမြို့ကိုသွားတယ်။ဖိလိပ္ပုကရှမာရိမြို့မှာတကိုးပြတဲ့ဝိဇ္ဇာဆရာရှိမုံဆိုတာရှိတယ်။သူနာမည်နောဝိဇ္ဇာဆရာရှိမုံ။အဲတမန်တော်ဝိထုအခန်းကြီး၈မှာပါတယ်။ဖိလိပ္ပုကရှမာရိမြို့ကိုသွားတယ်ဟိုရောက်တဲ့အခါမှာတကယ်လို့ယေရှုသာတမန်တော်တွေနဲ့နောက်လာမယ့် generation တွေကိုစကလုံးတွေနဲ့တွားတက်ဖို့ပဲတင်လိုက်ရင်လူတွေကနောက်ဝိဇ္ဇာဆရာရှိမုံစီမှာပဲလူတွေပြည့်ကျက်ညံ့နေပြီးဖိလိပ္ပုစီမှာလူတယောက်မှရှိမှာမဟုတ်အခုကဖိလိပ္ပုစီမှာရှမာရိတစ်မြို့လုံးနဲ့လာတယ်နောက်ဝိဇ္ဇာဆရာလည်းယဉ်နေချင်းခံတယ်ဘာဖြစ်လို့လဲဆိုတော့နောက်ဝိဇ္ဇာဆရာမလုံနိုင်တဲ့တကိုးနမိတ်လက္ခဏာကိုဖိလိပ္ပုပြုလို့နောက်ဝိဇ္ဇာဆရာတော်မှယုံကြည်ခြင်းတို့ရောက်ပြီးပြောင်းလဲပြီးတော့ယဉ်နေချင်းခံသွားတယ်။တကိုးနဲ့သွားတဲ့အခါအေးဝင်ကလေးတကားပွင့်တယ်လို့တကိုးနဲ့မသွားလို့လည်းလုံးဝမရဘူး။အဲဆိုသင်ရင်ဆိုင်ရမှာကစကလုံးနဲ့ညင်းဖို့ပဲမဟုတ်ဘူး။ဒါကြောင့်တကိုးဆိုတာတကိုးပြခြင်းဆိုတာ miracle လုပ်ခြင်းဆိုတာနောက်ဝိဇ္ဇာဆရာရှိမုံတို့လိုမျိုးလူတွေအရှိမှလည်းလိုအပ်လို့ဘာသာရေးတမာယူဒလူတွေအရှိမှလည်းလိုအပ်တယ်ယူဒလူတွေကဘာပြောလဲဆိုယေရှုကိုငါတို့အဖို့တဲ့နမိတ်လက္ခဏာတစ်ခုခုပြရတယ်အဲ့နဲ့ယေရှုကလည်းနမိတ်လက္ခဏာအစုံလုံးလိုက်တာယူဒလူတွေယုံကြည်ခြင်းတို့ရောက်သွားတယ်ယောဟန်ခန်းကြီးနှစ်မှာရေးထားတယ်ကြည့်ဟုတ်တရားယူဒလူတွေရဲ့အမတ်တယောက်အဲ့ဒီအမတ်တယောက်ကသူ့သားဖျားပြီးတည်တော့တယ်အဲ့ယေရှုကိုအိမ်ကိုဖိတ်တယ်အဲ့ဒါကာလမျိုးမှာဖြစ်တာယေရှုကိုအိမ်ကိုဖိတ်တယ်ယေရှုကအိမ်မလာဘူးတဲ့မင်းသားကျမ်းပါပြီတဲ့အိမ်ပြန်ဆိုတော့ဟိုရောက်တော့အိမ်မှာသားကျမ်းပါဝင်ဘယ်အချိန်ကျမ်းပါလဲဆိုတော့မနေ့က9နာရီကျမ်းပါလေတဲ့အဲ့ဒါယေရှုပြောခဲ့တဲ့စကားအဲ့ဒီအချိန်မှာပြောတာမင်းသားကျမ်းပါပြီ
Alan and Papita Eddie, a man named Mitazu, the Zulo, Jonji Jendo Yacht. Chino, Yeshua, miracle go. No ways are Siari, Shima, Pianamo. It don't miracle Suraga, no ways are Siari, Shima, Yuran, Shima, and Lure. A Chuajaro, ha, miracle Suraga, Hote, Mayonji, Dure, Jarema, so miracle Lure. Tabi Mele, Yuda Lure, Negaro, Chela, Libaline, so in Ruby Shamabo. And as Yeshua, Atasan and Nedo, and Lobby Wabi. Atasan and Nedo, and Yinko, Lobby Wabi. A good DJ, I don't measure a motto. DJ, Namela can. Hallelujah. Yeshua miracle look that you don't do the young Edward. Amen. Hallelujah. Hallelujah. Tamara Shimbolu Kubru Jongo Dware. Ho Yado, no ways I say, Ba Yeshu, Tuname, Illumalu, they call it. Tamara Satoma. Poluga, they are hore, Luri Mabiao. No woman, they keep Polu Kura Mabiao. Pablo, a Waisa Siaga, Sitare. Naugani Tua, Puzarare. Babiang Lulu. Polu Balu like this, or any Waisa Sia, Sitam and Tidet, Messi Kang, a main be blighted. A Waisa Sia, Messi Kang. General Tuani are in Neberia, winning Nebeva. Sagaloni Nebiava, the Kunet on my yard. Miracles net on my yard. Ewing Greet Yazra, miracles net to our. Sagaloni net to our. Miracles netwa. Hallelujah. Yeshu Christo Kurai. Tayama Nicotin Sure Fari Share Mashia Achiketia. Nicotinga Yeshu Sigo Bajan Chenka Lada Lesui. Koro Pudo Namila Kanao Chichi Aki Koro Piat Kinshia Chuala do to manage or no humane. Fari Che Kauzanji Nicotin Bajan Pianele. Miracles out. Yeshu Si Chenka Lada. Miracles got. Lude Yeshu's tango chenka lao da kaapun bhi le. Miracles ka. Miracles malo bhenne sakaloni ne yin kong jing a. Yeshu ne pata bhi lude tanda ya pshisi bho da kaapun bhi le. Ta jau. Teno ye yongji jindi lupin ya aapshi pya yang tui saundo saka nai mati le. Nga saka nga di dana di. Lupin ya ni shenwe pya yang tui saundo saka nai mashi. Tan shen do winyo da honamay lakana ni da kwa shi. Alupiolo, Polua, Sakaloma, Piotadomo, Polua, Fari, Sakari, Yam Yentate, Chesari, Yentate, Tamangasaka, Nadi, and Asakama, Machido, Matakuma, Machido. Amen. Amen. Hallelujah. Yeshune, Nathan Nilane, Nathan Nilaga, Nazarem, you want a cowlet, Pogulula. And a Philippua, Cochala, Yeshuzi. And a Nathan Nilale, Yale, Yago, Yeshuga. Me Philippun and Madwiki and then more the family. Oh, my, she is on Hamine. Ha, oh, so do I. Nazarem, you are calling to she a lot of Lee Wale Kuchimana. Yamabiani calling to she a lot. Yamabiani, Piatkin, don't let me tell her. Come, Javu knows me. Then she know when you know if you wanted to be Aika Jan, let home Yali, Matima, Hallelujah. But let home Male. Sagaloni, let home Yam. Miracles, let home Yam. Yeshua, hey, me, the motor family, oh, my, Jenny, I'd be like. But I'd be like, I could be wrong, Piadwal. Be wrong, Mamma Piadwal. Aha, Mimpa Machilla, come in. Ay, she had just another young up your own. May Ay, she my paluke, they up your own. Miracle net, what it come. Yeshua now like Yeshua, the bed of Chenari, not the Nilaga. Miracle net, what I can, decoding, Yeshua now like Chenari. Miracle net, what I can, not the Nila, Yeshua now like Chenari. Miracle net, what I can, Peter, who are Yeshua now like Chenari. Amen, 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 amen. Yeshu Christo ye ministry sura miracle ministry phit dilo. Yeshu a miracle generation ni ko mwe thot de ministry phit par. Amen. Hallelujah. Yeshu ga miracle generation ni ma shi be atin naw ma sa kai. Tin lo di Jerusalem myo wa ma thwat be ni ya me de. Ma sa kai. Miracle lou me du ma shi be atin naw ma sa kai dilo. Miracle ma lou de du le atin naw u ma saung kai. Yeshu ga ro shin de. Yeshu will get a more paid room, let yet. Paid room, love it yet. Paid room. Helen Nimbo Zumari was a sad talk. Low, low, nanga, Majuilo. Helen Nimbo Zumari was a sad talk. Low, low, nanga, Majuilo. Complained at how. Paid room evolution is raw. Naruaro, no good at all. Hojene. So down Jambu, Salo made a tea and mugo, you go to anna, you can. A sata weed at Lodama Pedro Abdu can so win you on a few can. A sata weed at Philippuru Tadipalo, the Tajiji, the man of Widu Kanji Chama Jiji.
I mean, the man we do can you tell my daddy to judge you. Again, she could put you. That day, Pandy, Jesus on a lagoon, the goon and lagoon, Jesus on the pit. Jesus on the main lacana, and where the Murugo, Lu Amyashima, beauty. Ha! Hallelujah. The day panga and weather a moon and may like an ario, lure a shame of you. Amen. Lure a shame. I get the same. Two hope you read. Don't sweat up in yane. Winging on Macamazina. Two hope you read. Don't sweat up in yane. Winging over Louis Matana. Would it? Matana, woo, Louis. You're a mien to power. Arabule. เปตรุอ่ะสะบวยไนท์ลุกจ้วยจีนอมุโกปิวโกคั่นไล่เดตุเยชูมาบอกเนี่ยเปตรุเราอ่ะอสาตะวีแม้อลุโกตะโกปะเนี่ยดูไปคั่นฮ่าเจ๊นเลยเนาะอ๋ออสาตะวีเลยจ้ะหลุไหลลุไม่ได้หมอบูเยชูอ่ะတော့อะเต็นတော့สาบูปูซ้อล่ะบ่เจ๊นน่ะเต็นจะได้ดูอะเต็นတော့อู้ส่องให้น่ะหมอบูนมัยละคณะเนี่ยวิญญาณတော့ตะโกเนี่ยปี่นี่แล้วดูอะเต็นတော့อู้ส่องให้น่ะเปตรุนี่ยะยอกอะเต็นတော့อู้ส่องน่ะไม่เปล่าเนี่ยเด้ อสาตะวินเมตุเลยเด้ตะโกผิดอ่ะเว้ยนมัยลักษณะชิอ่ะเว้ยอสาตะวินเด้ดูเรานมัยลักษณะนอกสุยิงมิริกันแมนเนี่ยอยู่อาชาเลยมิริกันแมนอสาตะฮิ้งชะเด้ดูเลยมิริกันแมนอาเมนอาเมนฮิ้งชะเด้ดูสะเป็ดเซมมาไม่เปี่ยวเองอสาตะวินเด้ตะคาได้ยิงไปมามิริกันเจนเราเห็นว่าไม้ยังไก่เด้ตะคาไก่ขึ้นมั้ยอ่ะ ไม่ยังไก่เลยตะค้าไก่เสมอเนี่ยเยเลเสียอี้นี่หลุสุดาวเนี่ยตะค้าไม่ตาวอ่ะยังตาวจินอ่ะยังลงจินตะค้ามาลุกขึ้นมั้ยอ่ะเบยน้ามาตั้วลุกขึ้นมั้ยอ่ะอสาตะวีเนี่ยเนี่ยมาไอ้มาลูนาฤทธิ์ไอ้มาเราสวยล่ะไม่อ่ะอสาตะวีเนี่ยอลูนาเราก็เก็บไปฮาเลลูยาเราอ่ะเราเปตรุไม่ลุกเองตะเตยมาเองลุก เปตรุไม่ลุกเองเนาะฟิลิปปุเองลุกอ่ะฮาเลลูยาเราไปมาเลยเราอภัยดิแหละရှင်းเนี่ยตะเดียนลงมั้ยใช้ดอกดีบาดิญัสิชิอ่ะมาဖြတ်เนี่ยเราอ่ะมาเลเซียနိုင်ငံมาဆိုရင်မြန်မာလူမျိုးဆိုရင်ကျွန်တော်อ่ะရှားပြီးတရားဟောอ่ะမြန်မာတွေอ่ะရှိတယ်တိမ့်တန်းကြီးရှိတယ်ရှားပြီးတရားဟောอ่ะအဲ့ကျွန်တော်ထင်ရဘလောက်ဘာပြောလဲဆိုတော့ဆရာကျွန်တော်တို့မြန်မာတွေအရင်အေးဝင်ဒီခေါလုံးလို့တဲ့အခုကတဲ့ မြန်မာမပြောနဲ့ဆရာလူတော်ကျွန်တော်တို့အရှိရဖြတ်မရှောက်ရဲတော့ဘူးကျွန်တော်တို့ကလူနာတွေ့ရင်လည်းငြိမ်းပြီးအနာငြိမ်းမယ်စူတောင်းတယ်ပဲလှုပ်လုံးလို့လူနာလည်းကျွန်တော်အရှိရမဖြတ်ရဲတော့ဘူးသူမကျွန်တော်တို့တွေ့ဂျိုင်းတောက်တွေဝီချဲနေတာတော့တခြားနေရာပတ်သွားတော့မဖြတ်ရဲတော့အဲ့ဒါစတိတ်စင်ပေါ်မိုက်ကန်ပြီးတက်လာရွေမဟုတ်တော့ဒါတတိဖန်တို့အဆင့်နေပဲရှိသေးတယ်တခါလေကျွန်တော်တို့ဝင်သွား
Now, the general rear power evangelism team, Lujavis on it. Ain't ya do not of your friend, my poor. Through my quasi as you move out, general runner to you, as you don't swear on a sonora. May ya do not of coffee than I'm tired. Hallelujah. But we are so. Supply my little duty and move. Pay to do up to the canny. Now, she know when you know if you want to do canny. ကျွန်တော်ဒီစကားတွေစကားလုံးတွေနဲ့ပြောနေရမှာဘူးကျွန်တော်တရားပြောတဲ့အခါကျွန်တော်နဲ့လက်တွေ့လို့ဝင်လို့ဒီထဲမှာအများကြီးပါအများကြီးပါအကုန်လုံးသွားမေးလို့ရကျွန်တော်တရားဟောတဲ့အခါမှာအကုန်ပွင့်လင်းရမပွင့်လင်းလို့မရကျွန်တော်တရားဟောကျွန်တော်အမိနာထောင်ကျွန်တော်ညီနာထောင်ကျွန်တော်အမရှိအကုန်လုံးမိသားစုအကုန်ဘာမှဖောလို့မရဟာလေလုယာမလေးရှားနိုင်ငံမှာကျွန်တော်နေတဲ့အခါကျွန်တော်က General Rue Minister Amuro Hallelujah.
Hallelujah. Hallelujah. ဒီမှာပဲကျွန်တော်မြင်တာမဟုတ်စခရင်မှာပဲကျွန်တော်မြင်တာအိမ်မှာလည်းကျွန်တော်မြင်တယ်အာမင်အကျွန်တော်တို့ဟောပြောသောစကားသည်စခရင်ရစကားနဲ့အိမ်ရအနေနဲ့ပုံစံမတူလို့မရစခရင်မှာစကားတစ်မျိုးအိမ်မှာစကားတစ်မျိုးလုပ်လို့မရမိုက်ထဲမှာအတန်တစ်မျိုးအပြင်မှာအတန်တစ်မျိုးပြောင်းသွားလို့မရမိုက်ထဲကယုံကြည်ခြင်းနဲ့အပြင်ကယုံကြည်ခြင်းကအတူတူပဲမိုက်ထဲကဆက်ကက်ခြင်းနဲ့အပြင်ကဆက်ကက်ခြင်းကအတူတူပဲမိုက်ထဲမှာလည်းယူသွတ်တယ်အပြင်မှာလည်းယူသွတ်တယ်မိုက်ထဲမှာလည်းယူသွတ်တယ်အိမ်မှာလည်းယူသွတ်တယ်ဟာလေလုယာဟာလေလုယာအာမင်အာမင်ဒီမှာရှင်ကြီးကိုမော်လမများလောလောဆယ်ကအိမ်ထဲမှာလည်းအိမ်ထဲမှာလည်းယူသွတ်အာမင်အကျိုးဒီမှာခုတတိဖန်ဖိလပုဆိုတာနောက်ပိုင်းမှာအေးဝင်ကတိဆရာဖြစ်လာတယ်ကဲတရီမြို့မှာသူကသာသနာပြုဆရာဖြစ်သွားတယ်ရှမာရိမျိုးမှာလည်းတာသနာပြုဆရာဖြစ်သွားဖိလပ်ကရှမာရိမျိုးရောက်မှာအမေရိကန်မန်ဖြစ်တာမဟုတ်ဘူးဇပွဲလိုက်လှုပ်ကြွေးခြင်းအမှုတွေဝိညာဉ်တော်နဲ့ပြေးသွားတယ်အာမင်ဟာလေလုယာဖိလပ်ကတတိဖန်လို့ကလူရှိရောက်မှာအမေရိကန်မန်ကြီးပြောင်းသွားတာမဟုတ်အိမ်ထဲမှာတည်းကအမေရိကန်မန်နေတယ်တို့လည်းစခရင်မှာလည်းအမေရိကန်မန်မဟုတ်ဘူးကျွန်တော်အိမ်ထဲမှာလည်းအမေရိကန်အိမ်မှာမိသားစုရှိဟဲ့အနာရောဂါအကြောင်းမပြောနဲ့ပိတ်လိုက်အဲအာမင်ယုံကြည်ခြင်းကြောင့်ပြောနှုတ်ကပတ်တော်ဝန်ခံဟာလေလုယာဟာလေလုယာဟာလေလုယာရာမခါရှာခါရဘယာအီခါရဘဟာစန်ထာရဘယာအာမင်အာမင်အာမင်ဟာလေလုယာဟာလေလုယာပေတရုအလက်ရောက်တော့ပူဆိုးသွားပြီဇပွဲနဲ့လှုပ်ကြွေးခြင်းအမှုအစာတော့ဝေမဲ့ခေါင်းဆောင်တော့မီရကယ်မန်မီရကယ်မန်ကြီးတို့Hallelujah. Hallelujah. ဒါကြောင့် miracle generation မရှိသေးပဲယေရှုကအသင်းတော်မစခိုင်းယေရှုက miracle man မရှိပဲအသင်းတော်မစခိုင်းယေရှုက miracle man တယောက်မဟုတ်ပဲအသင်းတော်မဦးဆောင်ခိုင်းပေတရုတွေ့တဲ့အခါမှာဘာပြောလဲမင်းရတဲ့အခုပြောသောစကားငါခမဲတော်ဖွင့်ပြတာ။တန်ရှင်တော်ဝိညာဉ်တော်ဖွင့်ပြတာကိုပြောချင်တာ။ခမဲတော်ရဲ့ဝိညာဉ်တော်။အဲ့တော့မင်းကအမေရိကန်မန်တယောက်ဖြစ်တယ်။မင်းကဝိညာဉ်တော်နဲ့ပြည့်ဝတယ်။ဝိညာဉ်နဲ့အတန်ကြားတယ်။ငါအသင်းကိုငါမင်းပေါ်မှာတည်ဆောက်တယ်။ထို့အသင်းကိုမရဏနိုင်ငံရဲ့တကားမနိုင်အောင်ကြည့်။အသင်းတော်တည်ဆောက်ဖို့တောင်မှဘယ်အပေါ်မှာဆုံးဖြတ်ချက်ချလဲ။အမေရိကန်မန်ပေါ်မှာဆုံးဖြတ်ချက်ချတယ်။ American man ကြီးရတဲ့ကျမ်းစာကိုကျွန်တော်တို့ကဖတ်ပြီးတော့မေရိကန်လက်မခံတာတော့အံ့ဩကြကောင်းပါပြဉ္ညတိကျမ်း၅ချမ်းရေးတာမောရှိအဲ့ဒါပင်လယ်၅ချမ်းခွဲခဲ့တာအာမင်ဟာလေလုယာပြဉ္ညတိကျမ်းရေးတဲ့မောရှိကကြောက်တဲ့အကြီးထုတ်တိုက်ခဲ့တာဓမ္မတိကျမ်းမှာရှိတဲ့ဩဝါဒစာဆောင်73ဆောင်ကိုရေးခဲ့တဲ့ပေါလုကအဲ့ဒါအဝိနဲ့အနာငင်းခဲ့တာအခြားသောဘာသာစကားကိုလူအပေါင်းထက်ပို့ပြောခဲ့တဲ့သူအဝိနဲ့အနာငင်းခဲ့တဲ့သူတည်တဲ့သူတွေကိုထားပြောက်စေခဲ့တဲ့သူလက်စိုးတွေကပေါ်လူဆိုတဲ့နာမည်သိလူလောကမှာပဲနာမည်ကြီးကပေါ်ငရဲတီရတော့ပေါ်လူကိုသိကြလက်စိုးတွေအမောင်လောကကြီးကပေါ်လူဆိုရအကုန်လုံးကြားရင်သိအော်လို့ဆိုလူမပြောနဲ့အဝိတ္တဝိနောပြေးတာအားလုံးကအော်လို့တုံးတဲ့လက်ကင်ဘွားတဲ့လက်ကင်ဘွားဆိုတာဘာချွေးတုပ်ချွေးဒီပါဒီတုပ်ပေါ်လူရဲ့ချွေးနဲ့ရိုက်အောင်ပြေးတာလက်စိုးကဟာလေလုယာပေါ်လူရေးတဲ့စာကိုဖတ်ပြီးတော့နမိတ်လက္ခဏာမလုပ်တော့ဘူးဆိုတာဒါကျွန်တော်အံ့ဩစရာကျွန်တော်အံ့ဩစရာကောင်းတယ်အာမင်ဒါဆိုရင်ကျွန်တော်တို့နောက်လာတော့မယ့် generation တွေဟာ miracle generation ဖြစ်တယ်miracle လုပ်တဲ့သူတွေရေးထားတဲ့စာအုပ်ကိုဖတ်ပြီးတော့ကျွန်တော်တို့က miracle လက်မခံဘူးဆိုရင်ဒါအံ့ဩစရာသိကောင်းတယ်။ hallelujah miracle နဲ့ပတ်သက်ပြီးအယုံကြည်မှုရှိဆိုအံ့ဩစရာကောင်းတယ်။ miracle man arise arise miracle man ဒီထလာထလင်းပါတဲ့အလင်းရောက်ပြီ။ hallelujah arise and shine hallelujah hallelujah အဲ့တော့တတိဖန်လို့
Philip Pura, the Gobian, the Gobian, and it will be Usan Kaine. She should crit or Kurai to the best Sunday Yako, Miracle Kaine. Sunday Yakuilas of Mo, Connace, Ole Miracle Kaine. Connace Velas of Mo, two yet the pair of Yongji do the Ole, Yongji do to Rhine, Pit and on Americana. Yongji do Alon Lukane. Oh, she should now like Christian look in Lakana Bale, signature. Through a sign Bale. Miracle is well. Miracle look out to me that she should now like. Miracle look out to me that Jenna Padet. That's what Miracle look out to you, did you Jenna Pau? Jenna Palu, Miracle look up. Jenna Pai, don't know Miracle Luna and the Dom Dimamo. Ame. That's what going. TC, I tell him about and Miracle Shalom. Jenna, she didn't do what Miracle Manning, you know. Miracle Manning has Jimmy, Miracle Matandi, Miracle Logo Marasa, who put it, Miracle and all. Jenna, can I not have a Miracle Luchina? And you know a bottle again, Jenna. And you know, Bolova than a bad eye. Jenna put a yard of Yeshu at Dujanara. Pedroji, Yoroji, O Poluji, Yeshuji, I go on Miracle Money. Throwji, we don't know what I do. Hallelujah. Amen. Pally, that's how. Yield to be Tiama Miracle Malode to Yama Mapa. I call Miracle Money. I go on supernatural living, ma. Attention, get it to be. She may do all as a Panamas of Dudias of Yahim and Yon and a Jibo Lanch. I'll get it to Yidara. Hallelujah. Name one Noma. Name one Noma. Nobody. No loss of Jibo Lanch. I'll get it to Yidara. Hallelujah. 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 Tataloni Oarasa. Jibo Lanch out. Tataloni Oas a miracle man. Shimbolu Yidara. Eva Oarasa Polu Yidara. Miracle man. Supernaturally located Polu. Hallelujah. I don't miracle generation. So, Namati power net water to Namani reputation. Kawame Namaton chance at the yam. Namaton a chance at the yam. To hope you'll be don't sweat up in yane, winging dog of Macamazin and yard. Miracle mania bale, miracle mania. Hope your dog in yashi. No capato come on the miracle man. So, the go away by Jenna the Loma Matida. Every generation of Jenom Pioni Nabo. Now, Larom and generation, Jenna and the DJ. No capato DJ. General DJs are over Bible study, go take your Konana located to Pit. Dinati let Bible study look on me. Dinilu Bible study, Maluk Jenna Mapa, General Diamahona. General Apia, Ubamari, Apinzalani, shall be ordered to Diamaho. General Diamo and Jenja and Yaiba. Jenja and Yaiba. Slanet long, Pian out at Hiba. The Gali Tanalu don't think Malangai. I mean, who's a land is a land, a piazza land, it shall be a hardari pioni that to come up. General Jansa, a pure Jansa, a pata. A miracle generation, Sura, Tama Jansa, Payame, Tama Jansa, him, and will you do to PM? Tama Jansa, at the sham. Jansa, but did it to Mapia. Tell your Peter do about yours on Naruari. But the arrow tires of when I look to each and whom I look then. Ha, Pedrua. Jump Miracle Mania. No capato, Romatara. No capato, Simuinza. Marine Mata. Yeshua Marigo Chimon, a person of Mataga. No capato, Simuinza. Mibu Jama. A little Mibu Jama Malula, loaded to machine, coming at all. Loaded. Timele, no capato or Talumia. No capato is here. The 30 panua, so boy, I look to each and move a sound of miracle to a balance pier. A general way at the dama, power and little torment. I mean, no good or no one machine. No good but don't let it to let to do. Pay you dormant solution. I do not sound that doma, but Alome, pay you dorms each and esuin. But Alone over as a candy, but a mazam, a candy ting in armor. Naro di tenone at two nido a cat, teno at two a bedo do to chitigo, teno tijadi ne. Naro hope your dog even get yadi, tenonai sagata tap chitty moho. Ame. Naro hope your even get yadi tenonai sagata tap chitty moho. Papa vile, papa vile. The cone lagao. Wah, ame. The cone lagao. Tashino, when you know that lagao. Wasi kesa, machiwe. A man, the genealogy of the Yapsi.
တကူနဲ့လည်းကောင်းတန်ရှင်းသောဝိညာဉ်တော်နဲ့လည်းကောင်းဒါပဲဧဝံဂေလိတရားအကျွန်တော်တို့က preach ပဲမဖြစ်အောင် preacher ပဲမဖြစ်အောင် teacher ပဲမဖြစ်အောင် miracle generation နဲ့မှာပါလာနောက်ကဘတ်တော်လည်းရှိရမယ်ကျွန်တော်တို့အားလုံးက miracle နဲ့လည်းသွားအဲ့တော့တမန်တော်ရှင်ပေါလုတို့တမန်တော်ရှင်ပေတရုတို့မိမိကံမဲတွေရေပေါ်လမ်းလျှောက်ခဲ့တဲ့သူတွေရေပေါ်လမ်းလျှောက်ခဲ့တဲ့သူတွေရေပေါ်ပဲလမ်းလျှောက်တာမဟုတ်စာအုပ်တောင်ရေးခဲ့အာမင်ဟာလေလုယာဟာလေလုယာရေပေါ်ပဲလမ်းလျှောက်ခဲ့တာမဟုတ်ဘူးစာအုပ်ရေးခဲ့တဲ့သူတွေကျမ်းစာကောင်းကောင်းနိုင်တဲ့သူတွေသူတို့ရေးခဲ့တဲ့ကျမ်းစာတွေကိုကျွန်တော်တို့ဖတ်နေတာမိမိကံမဲတွေရေးခဲ့တဲ့ကျမ်းစာဒါကြောင့်မိမိကံမဲဒီပါဝါနဲ့တွားရမယ်reputation ကောင်းအောင်တန်ရှင်းခြင်းနဲ့သွားရမယ်နှုတ်ကပတ်တော်နဲ့သွားရမယ်တို့ကျမ်းစာကောင်းကောင်းသိတယ်ကျမ်းစာကောင်းကောင်းရတယ်ဖခင်နဲ့အဆက်အသွယ်ရှိတယ်ဖခင်အတန်ကြားတဲ့သူတွေအာမင်နောက်တစ်နေရာကိုကျွန်တော်ကြည့်အောင်တိမောသေဩဝါဒစာတိမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်3အခန်းကြီး1အငယ်3ဖတ်ကြည့်ရအောင်ချာနာသောအယူဝါဒအတိတ်ကိုမသွန်သင်ကြနှင့်ဟူ၍၎င်းဓမ္မဤစကားကိုနားမထောင်ကြနှင့်ဟူ၍၎င်းယုံကြည်ခြင်း၌တည်သောဘုရားသခင်၏သာသနာတော်ကိုပြုစုသည်ထက်အချင်းချင်းငင်းကုန်ခြင်းကိုတာ၍ပြုစုတတ်သောပြင်ဆင်၍မကုန်နိုင်သောဆွေတော်စင်မျိုးတော်ဆက်စင်းများကိုပမာဏမပြုကြနှင့်ဟူ၍၎င်းသင်တို့သည်အချို့သောသူတို့ကိုပြည့်ညတ်ထား၍အေးဖတ်မျိုး၌နေရစ်စေခြင်းကငါသည်မာကေဒေါနီပြည်သို့သွားသောအခါတောင်းမှန်ဒီအတိုင်းနေရတော့အဲ့တော့အေးဖတ်မြို့မှာမင်းတို့နေတဲ့ခါငါမာကီဒေါနီသွားမယ်ငါမာကီဒေါနီသွားတဲ့ချိန်ငါယူရိုပကိုသွားတဲ့ချိန်မှာမင်းတို့ကအေးဖတ်ဆိုတဲ့တူရကီမှာဒီတာကီနိုင်ငံမှာဘာလုပ်ရမလဲမင်းတို့ဒီအေးဖတ်မြို့မှာဘာလုပ်ရမလဲဆိုတော့ချာနာတော့အယူဝါဒအတိတ်ကိုမတင်ကြနဲ့ဒန်လာကြီးစကားကိုလည်းနားထောင်ကြနဲ့အဲ့ဒါတွေကိုပြည့်ညက်ကအသိတော်မှာပြည့်ညက်ရမယ်ယုံကြည်သူတွေကိုပြည့်ညက်အခုခေတ်မှာဩဝါဒတွေအတိတ်တွေအမျိုးစုံထွက်ပြီဩဝါဒဒီဩဝါဒပြီးတဲ့ခါမှာဆွေတော်စင်မျိုးတော်ဆက်ယုံကြည်ခြင်းကိုတည်ဆောက်တာထက်ဘုရားသခင်ရဲ့သာသနာတော်ကိုပြုစုတာထက်ယုံကြည်သူတွေတိုးလာလို့ဘုရားသာသနာတော်ကိုပြုစုနေတာထက်ဘာတွေများလဲဆိုလို့ရှိရင်ပြင်ဆင်ရေးမကုန်နိုင်တော့ဆွေတော်စင်မျိုးတော်ဆက်စည်ရင်းတွေကိုပမာဏမပြုကြနိုင်တဲ့အတင်းတော့မှအဲ့ဒါတွေလာမလုံးနဲ့တဲ့ပေါ်လူကအဲ့ဒါတွေလာမလို့ပြီးတော့ဘာပါသေးလဲအချင်းချင်းငင်းကုန်ခြင်းကိုတာ၍ငင်းကုန်ခြင်းအချင်းချင်းပြားလိုက်တော့ငင်းကုန်စရာပြစ်မဲ့တီးချက်နေမလုံးနဲ့အဲ့ဒီအယူဝါဒအဲ့ဒါဒီလာမလုံးနဲ့လေဟာလေလုယာဒါကြောင့်ကျွန်တော်တို့နောက်ဆုံးသောကာလမှာယုံကြည်သူညီကိုမောင်တို့မှာ generation အတိတ်စပြည့်ရဘူးကောအတိတ်ထဲမှာပဲစပြည့်ရအတိတ်ကိုထည့်တဲ့ဘုရားရှင်ဖြစ်တဲ့အတွက် generation အတိတ်အဲ့ generation ဒီအဲကူတူမှာမွေးလာတဲ့ generation မဟုတ်ဘူးတောထဲမှာမွေးလာတဲ့ generation နမိတ်လက္ခဏာတွေကိုမျက်စိနဲ့မြင်ဝင်ရခဲ့တဲ့ generation နမိတ်လက်မွေးကလေးကသူတို့ mindset ထဲမှာ miracle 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 အဲ့တော့တင့်တက်တာတော့အသက်တကတော့မွေးလာတာကြာပါပြီဒါပေမဲ့တင့်ဟာ crypto night tv တန်ရှင်းသောဝိညာဉ်တော်နဲ့ရှောက်လန်းတဲ့နေ့ရက်ကစပြီတင့်မွေးကလေးကတင့်ရဲ့ဝိညာဉ်ရေးရမွေးဖွားကလေးကအထူးသဖြင့်တော့တင့်ဟာ miracle တွေကြားထဲမှာဒီလိုကာလမျိုးမှာမွေးဖွားနေတယ်ဆိုတော့တင့်ဟာ miracle generation တယောက်ပဲတော့တင့်အသက်တာကိုအစာပြုတ်တော့ငါနောက်ကျသွားပြီလို့မထင်ပါနဲ့တင်မာနေလွန်ခဲ့တဲ့နှစ်ပေါင်းဘလောက်ထဲကပဲမိယိုးဖလာလျောက်ပဲဖြစ်ဖြစ်ဘာလျောက်ပဲဖြစ်ဖြစ်ခရိယံပဲဘလောက်ဖြစ်ဒီနေ့မှာတင်ရဲ့ဝိညာဉ်တော်နဲ့တွာလာခြင်းဟာတင်အစာပြုတ်တယ်တင်ဟာ miracle generation မှာငါဒီနေ့မှာပဲဖျားသခင်ရဲ့ supernatural ထဲမှာငါရှောက်လာမယ်တင်ဟာ miracle generation မှာတင်ကိုဖျားသခင်ကအတိတ်တပံပြုတ်ပြင်ပုံသွင်းနေတယ်ဒါကြောင့်တော်ရဲမှာမွေးတဲ့ generation ဒီ generation ကိုပဲဖေကနောက်လာမယ့် season အတွက်တိုက်ပွဲဝင်ခိုင်းတယ်။ရှေးက generation ကိုတိုက်ပွဲမဝင်ခိုင်းဘူး။အာမင်။အဲကုတုကမွေးလာတဲ့ generation ကလက်မခံနိုင်ဘူး။ဖေကတက်နိုင်နေဆိုတော့မယုံနိုင်ကြဘူး။ကြောင့်ဖေကတက်နိုင်တာကိုမယုံနိုင်တဲ့ generation များအသက်အရွယ်ကိုပြောတာမဟုတ်ဘူး။ယောရှုနဲ့ကာလတ်ကလေခါနန်ပြည်ကိုဝင်တဲ့အချိန်အသက်80လောက်ရှိပြီ။ကာလတ်ဆိုရင်အသက်85နှစ်ရှိပြီ။လူငယ်တွေကိုပြောနေတာမဟုတ်ဘူး miracle generation ဆိုတာအသက်ငယ်တဲ့သူပဲပေါ့ဘူးဝိညာဉ်တော်တောင်းလောက်တဲ့ခါငယ်တဲ့သူပဲတောင်းလောက်တာမဟုတ်နောက်ဆုံးတော့ကာလမှာ in the last day I will pour out my spirit on all flesh နောက်ဆုံးတော့ in the last day နောက်ဆုံးတော့ကာလဒါပေမဲ့ဘာလို့လဲအသက်ငယ်သောသူတို့ဒီဖြားတဲ့ယူပါရုံလို့မြင်မှတ်ရကြလိမ့်မယ်ဒါပေမဲ့
သက်ကြီးသောသူတို့သည်အိမ်မက်ယူပိုင်လို့မြင်မရကြလေဟာတန်ရှင်းသောဝိညာဉ်တော်ကလူငယ်မဲမဟုတ်ဘူးလူငယ်ရောလူကြီးရောအကုန်လုံးဖျားနဲ့ပတ်သက်ရင်ယူတတ်တဲ့သူတွေဘာမဆိုလုံးမဲ့သူတွေယောရှုတို့ကာလတို့ကအဲကူတူမှာမွေးလာတဲ့ generation ဒါပေမဲ့သူတို့ခန္ဓာကြီးဝင်ရတယ်ဘာဖြစ်လို့လဲဖျားနဲ့ပတ်သက်ပြီးတန်တရားစိတ်လုံးဝမရှိဖျားနဲ့ပတ်သက်ပြီး doubt မရှိဘူးဒါကြောင့်ခန္ဓာကြီးကိုဝင်ခွင့်ရတယ်အဲ့ဒီ generation တွေဒီမှာရှိကြလားတချို့ကကျွန်တော်က American generation ပြောဟဲ့လူငယ်တွေကိုပြောတာလားမသိဘူးလူငယ်တွေကိုပြောနေတာမဟုတ်ပါဘူးအရွယ်အားလုံးကိုပြောနေတာအရွယ်အားလုံးเสียจนว่าเอกุตุมามวยเนี่ยอภเฝ่เนี่ยมาเนเนเนตู่นี่ตโลเว้ยเสียเอกุตุอ่ะอภเฝ่เนี่ยเนเนตู่นี่ตโลเว้ยเสียเสียมีนกระเดะเสียตะโบปอกมาว่ะだแม้จนว่าเนี่ยเอกุตุมามวยเนี่ยเดิมมาแลกาละป่าว่ะกาละตุยอชูโลရှိပါတယ်มอชีก็คานันบีကိုสู้ซ้ำมาแล้วสไปน์12ယောက်ကိုหลွတ်တဲ့ချိန်တို့อัตตะ40တောင်ရှိနေပြီอัตตะ40อ่ะတို့จี้နေจ๋าပြီだใบแม้แลคานันบีကိုတို့เต็งเนี่ยเฉยมาတော့ဒီอภเฝ่นี่ဝင်ခွင့်ရခဲ့တယ်သိင်းတဲ့အခါမှာတော့မအားလုံးသိင်းပြီမဝသေးဘူးကာလက်ကမဝသေးကိုတော့အဲ့တောင်အောင်လဲကျွန်တော်ပြေးပါလားဟာထထောင်တောင်းလိုက်သေးတယ်ဒီမှာကာလက်တွေရှိတယ်ထထောင်မှာထပ်ရွေးပြေးပါထပ်ရွေးပြေးပါကာလက်တွေဒီထဲမှာရှိတယ်အာမင်ယောသက်ရဲ့နာမည်အဓိပ္ပာယ်ကထပ်ရွေးပြေးပါနော်ငါ့ကိုဘုရားသခင်ထပ်ပေးမယ်ဆိုတဲ့အဓိပ္ပာယ်ဒါကြောင့်ဒီမှာရှိသူတွေထထောင်မဲ့ဖွင့်ထထောင်မဲ့ဖွင့်မလောက်သေးဘူးကိုတော့မလောက်သေးဘူးနော်ကိုယ်တော်ရှေ့ရ generation နေနဲ့အတူတူအေကူတူကထွက်လာသလိုနောက် generation နေနဲ့အတူလဲခါနန်ပြည်သွားအောင်မှာရှေ့မီနောက်မီတွေရှိတယ်ဒီမှာ hallelujah အာမင်ဒါပေမဲ့အရင်ကျွန်တော်အလောက်ထိလဲတော့မအိုသေးပါဘူးအားလုံးဟာဒါပေမဲ့လဲဒီမှာရှေ့ညီကိုမောင်တို့မတွေကဆရာအသက်အရွယ်ရတာအေကူတူကထွက်လာတဲ့ပုံစံပေါက်ပြီးမဲ့ဝိညာဉ်ရေးရအရာကျွန်တော်တို့ကခါနန်တော်တဲ့ generation တော့ဆိုတဲ့သူတွေလဲအားကြီးပါအာမင်ဟာယုံကြည်ခြင်းယုံကြည်ခြင်းကဟိုဂိတ်ဆုံးရောက်နေပြီအဲ့ဒီညီကိုမောင်နှမများအားလုံးဒီနေ့ကစပြီးတော့ဘုရားသခင်ရဲ့နမိတ်လက္ခဏာနဲ့ရှောက်လန်းတဲ့မျိုးဆက်များများစွာပေါ်လာပါစေအဲ့ဒီနမိတ်လက္ခဏာနဲ့ရှောက်လန်းတဲ့မျိုးဆက်တွေပဲနောက်ဆုံးကာလမှာဥဆောင်လာပါစေအဲ့ဒီလူတွေရှိမှပဲစပွဲနိုင်လှုပ်ကြွေးခြင်းအမှုကိုခိုင်းတယ်အဲ့လူတွေရှိမှပဲယေရုရှလင်အပြင်ထွက်ခိုင်းတယ်အဲ့လူတွေရှိမှပဲအသင်းတော်စားတယ်အဲ့လူတွေရှိမှပဲဧဝံဂေလိတရားဟောပွဲတွေလှုပ်ခွင့်ရတယ်အဲ့ဒီလူတွေကိုစောင့်နေပါလေစပွဲရလဲစောင့်နေတယ်မိုက်ကလည်းစောင့်နေတယ်ဟာလေလုယာအာမင်အဲ့ဒီ miracle generation တွေကိုစပွဲလဲစောင့်နေတယ်မိုက်လဲစောင့်နေတယ်ဟာလေလုယာနာမည်အားလုံးမှာသင်ဟာ miracle generation အနေနဲ့မှတ်တည့်ရလိမ့်မယ်နောက်ဆိုရင်စပွဲမှာလည်းလူနာမလာနဲ့အကုန်ထပဲဟာလေလုယာကိုမိုက်နဲ့လည်းလူနာထပဲအာမင်ဒါကြောင့်ညီကောင်မတို့မများညီကောင်မတို့မများ miracle generation တွေ arise and shine အားလုံးပဲထားပြီးလေးရမယ့်အချိန်ရောက်ပြီးတော့အားလုံးကိုပြောပြခြင်းနဲ့အတူတကွကျွန်တော်နဲ့အတူတူစက္ကန့်အနှံ့ရအောင်